ဆရာဒီနေ့သင်မဲ့သင်ခန်းစာကเนาะဆရာတို့အဓိက focus ကဘယ် protocol ပေါ်မှာ focus လုပ်ပြီးသွားမှာလဲဆိုတော့ TCP protocol ရဲ့ UDP protocol ရဲ့เนาะဒီနှစ်ခုဆိုတော့ focus လုပ်ပြီးသွားတော့မှာเนาะ TCP UDP အဲ့တော့သူတို့နှစ်ခုအကြောင်းသင်ရင်းနဲ့ဥစ္စာပထမတော့ဒီနေ့ကတော့เนาะဟာဆရာတို့ဒီ Nasdaq command ရဲ့နောက်ပြီး Tenet command ရဲ့ပေါ့เนาะအဲ့နှစ်ခုအခြေပြုပြီးတော့သင်သွားမယ်เนาะနားလည်ဖို့နားလည်ရမှာက TCP protocol ရဲ့အလုပ်လုပ်မဲ့ပုံစံเนาะပြီး UDP protocol ရဲ့အလုပ်လုပ်တဲ့ပုံစံเนาะသူတို့တွေကဘာလုပ်ပေးတာလဲเนาะဒီဟာကိုဆက်သိဖို့အတွက်သွားမှာပေါ့အဲ့တော့ဘာထပ်သိဖို့လိုလဲဆိုတော့ဒီ TCP နဲ့ UDP ကသူတို့အလုပ်လုပ်တဲ့အခါမှာဒီ protocol ကဘယ်သူပေါ်နေလို့မလဲဆိုတော့ IP protocol ပေါ်နေပြီးတော့အလုပ်လုပ်ကြမှာเนาะအဲ့ IP protocol ပေါ်နေလို့လုပ်မှာဒါကြောင့်မို့ဆိုတော့ IP protocol ပေါ်နေလို့လုပ်မှာဖြစ်လို့เนาะလားသူတို့မှာ IP protocol နံပါတ်တွေရှိတယ်เนาะဘာကြောင့်လဲဆိုတော့မိမိကွန်ပျူတာမှာရှိနေတဲ့ IP protocol လေးက TCP ရဲ့ data ကိုပို့လိုက်တယ်ဆိုရင်လက်ခံရရှိတဲ့ IP protocol က TCP ကိုပြန်ပေးဖတ်တယ်မိမိကွန်ပျူတာမှာရှိနေတဲ့ UDP protocol က data ကို IP protocol ကိုတည်တဲ့အခါမှာဒီ IP protocol ကတစ်ဖက်ကွန်ပျူတာကိုပို့လိုက်တဲ့အခါကျရင်အဲ့လက်ခံရရှိတဲ့ IP protocol က UDP ကိုပြန်ပေးဖတ်တယ်เนาะဒါမျိုးသူရဲ့01 bit တိဆောင်းမှုပုံစံနဲ့တူပေါ့เนาะဆရာတို့ IP ဟာတော့ဆရာတို့လေ့လာပြီးွားပြီเนาะဆရာတို့အခုဆရာတို့ဒီနေ့ကတော့เนาะ TCP ဟာတွေ UDP ဟာတွေเนาะမြင်တော့သွားမှာပေါ့ကောင်းပြီအဲ့တော့ဒီမှာဆရာတို့ဘာပြောကျင်တယ်လဲဆိုတော့ဆရာတို့ TCP protocol UDP protocol လို့ပြောလိုက်တာ ਨੇ ဆရာတို့ဘာသိရမှာလဲဆိုရင်ဒီ protocol နှစ်ခုဟာเนาะ TCP ဆရာတို့စကားလုံးပြောတော့ protocol ပေါ့เนาะ TCP protocolနောက်တစ်ခုကပါလေ UDP protocol เนาะဒီလိုမျိုး protocol တစ်ခုပုံစံနဲ့ဆရာတို့ပြောတယ်เนาะလား TCP protocol ဟုတ်လားဆရာတို့ကွန်ပျူတာတိုင်းရဲ့ operating system မှာဒီ protocol တွေက install လုပ်ထားပြီးသားပါเนาะ TCP protocol လည်း install လုပ်ထားပြီးသား UDP protocol လည်း install လုပ်ထားပြီးသားဒါမှမဟုတ်တစ်ခုသိရမှာက TCP protocol တို့ UDP protocol တို့ကသူတို့အလုပ်လုပ်တဲ့အခါမှာသူတို့ကဘယ်လိုလုပ်တယ်လဲဆိုတော့ program နှစ်ခုပေါင်းပြီးတော့မှတစ်ခုဖြစ်တဲ့ program နေနဲ့လုပ်လို့ကြတာ program နှစ်ခုပေါင်းမှတစ်ခုဖြစ်တဲ့ program နေနဲ့လုပ်လို့ကြတာဟုတ်လားအဘလိုမျိုးလဲဆိုတော့တစ်ဖက်ကစာပါ program ရဲ့နောက်တစ်ဖက်က client program အဲ့လိုနှစ်ခုပေါင်းတော့စာပါနဲ့ client စာပါ client နှစ်ခုပေါင်းဆက်ပြီးတော့မှ program တစ်ခုပုံစံအဖြစ်နဲ့အလုပ်လုပ်တဲ့ protocol ပါအဲ့ဒါမျိုးဆရာတို့ကဘယ်လိုခေါ်လဲဆိုတော့ TCP စာပါ TCP client ဒါ TCP protocol မှာအလုပ်လုပ်တဲ့သူဆိုရင် TCP စာပါ TCP client လို့ဆရာတို့အသုံးတယ်ဒါဆို UDP ပေါ်မှာလွတ်တဲ့သူကြတော့သူလဲ program နှစ်ခုပဲเนาะခုနလိုမျိုး server client ပဲဒါပေမဲ့ UDP ပေါ်မှာလွတ်ရဲဆိုဆိုတော့ UDP server UDP client ဒီလိုပုံစံနဲ့ပဲသွားကြပါเนาะအဲ server ဆိုတာ service ပေးတဲ့သူပြောလိုက်တာ service ပေးတဲ့သူဆိုတော့ server အဲ့ server ပေးတဲ့ service ကိုလက်ခံတဲ့သူ client လို့ခေါ်တယ်เนาะအဲ့တော့အခုလက်ရှိဥစ္စာပထမဆိုလို့ဒီ TCP protocol အချင်းချင်းနားလည်တဲ့01တိဆောက်မှုပုံစံเนาะအဲ့ဒါလေးချက်လေးလာကြည့်မယ်ကျွန်တော်အဲ့ဒါကိုဘာလို့ခေါ်ဆိုတော့ TCP header လို့သုံးတယ် UDP ဆိုရင်လည်း UDP protocol ချင်းနားလည်မယ်01တိဆောက်မှုပုံစံအဲ့ဒါကိုလည်းဆက်တော့ UDP header လို့သုံးတယ်เนาะ Okay တချက်လေးလာကြည့်မယ်เนาะအခုမြင်နေရတဲ့ဥစ္စာတွေကတော့တော့ TCPထားရဲ့ပုံစံလေးပဲတော့ TCP ဟာဘယ်လောက်ရှိလဲဆိုတော့ TCP ဟာဒီ20 byte ရှိရသူเนาะသူရဲ့ပမာဏ20 byte TCP ဟာကိုကြည့်လိုက်ရင်ဘာတွေတွေ့ရမလဲဆိုတော့ support ပို့ဆိုတာ0ပြောတော့အပေါက်လို့ခေါ်တော့เนาะမှာတော့ support destination book เนาะဒီလိုတွေပါလာတယ်။သူက support က16 bit ရှိတယ်။ပို့နံပါတ်ဒီ16 bit ရှိတယ်ဗော။ support ရဲ့လို့မဟုတ်။เนาะပို့ဒီဘလောက်လဲ16 bit system bit ရှိတယ်။အဲ့တော့ဒီပို့ကိုဆိုတော့16ထပ်တင်လိုက်ရင်ဟုတ်လားပို့နံပါတ် range ထွက်လာတယ်။ဘလောက်ထွက်လာလဲ02655 35ထိထွက်လာတယ်။ဒါ16 bit မှာ16ထပ်စာ02535ရတယ်။เนาะအဲ့ဒါပို့နံပါတ် range ပါလဲဆိုတာပြင်ပြောပြမယ်เนาะ
DCB DCB မှာเนาะလာစုပို16ပေတဆင်းရှင်းပို16ပေအဲ့ဒါပြီးရင် sequence number 32ပေလာတယ်เนาะပြီးရင် acknowledgement number 32ပေလာမယ် acknowledgement number ပြီးရင် offset to reserve to ပြီးရင် DCB flag epic စရုပ်ခု DCB protocol မှာအဓိကလေ့လာမှာလည်းဒီနေရာကိုအဓိကဆက်ကြည့်ရမှာဒီ DCB flag လေးเนาะအဲ့ flag မှာအဲ့ label မှာစရုပ်ကြည့်ရမယ့် pick လေးတွေက F ရယ် S ရယ်ပြရဲ့အဲ့လေးခုသိရပြီဟုတ်ပါတော့ဒီလေးခုပြီးရင် window ring ပါမယ် chest sand argent pointer စုစုပေါင်း DCB header လေးက20 byte ရှိတယ်ဆိုတာလေးမှတ်ထားအောင်เนาะဒါ DCB header DCB header 20 byte ရှိတယ်ဆိုတော့ဆရာတို့တစ်ချက်ပြန်ရေးကြည့်မယ်เนาะ frame ပုံစံလေးတစ်ချက်ပြန်ရေးကြည့်မယ်destination MAC so MACဒါတိုက်ကဒီမှာ 0800 ဖြစ်ပြီ။နောက်တကြောဒီမှာ IP header ပါ။ IP header 20 byte ။နောက်ဆက် DNDD ဆောက်တည်တာလေ 1500 byte ။ဒါဆိုရင်ဒီမှာ server TCP header TCP header ဘယ်လောက်ယူလဲဆို20 byte ယူတည်နေမှာ။ဒါဆိုဒီမှာ data ကဘယ်လောက်ပို့နိုင်ပြီလဲဆို data ဒီ 1460 byte ။အဲ့တော့ဆရာကဒီနေရာမှာ data ပို့နိုင်တဲ့အစိတ်ပိုင်းဒီနေရာလေးကိုဆရာကဘာလို့ခေါ်လဲ maximum segment size TCP ရဲ့ MSS maximum segment size နော် MSS MAHIMUM maximum SETME segment size ဘယ်လောက်တင်နိုင်လဲဆိုရင် DCP သည်1460တင်နိုင်တယ်နော် SETME ကဒီ segment နော် segment ဆိုအပိုင်းစောက်ပြောတာ1460တင်နိုင်ပါလိမ့်မယ်။ဒါ TCP ပေါ့။နောက်တစ်ခုကနော် TCP ဟာရိုင်းပုံစံနောက်တစ်ခုက UDP ဟာရိုင်းပုံစံလေးကြည့်ရအောင်နော်။ UDP UDP ဟာတူတော့8 byte ပဲရှိတယ် UDP မှာတော့ support decision ပို့ lens နဲ့ chest center ပဲပါတယ်နောက်ဆက်တကယ်တမ်းဆရာတို့ theory ရှင်းတဲ့ခါမှာ TCP မှာပဲဆရာတို့เนาะဟလာအဓိကထားပြီးရှင်းရမှာ UDP မှာအဲ့လောက်ရှင်းစရာမလိုဘူးเนาะဟလာဒါတူတော့ဘာမှတော့အစိတ်ပိုင်းနေမပါဘူးเนาะ support decision ပို့ပြီး lens ရဲ့ chest နောက်ဆရာတို့က UDP ကိုရဲ့ UDP ကိုပြန်သုံးသပ်မယ်ဆိုရင် UDP ကြတော့ဘလောက်ပို့နိုင်လဲဆိုတော့000 IP header เนาะแล้วที่ IP header ไอ้ protocol fee เนี่ยเลยมา UDP ဖြစ်จองปะล่ะเนาะ UDP ဖြစ်จองปะอ่ะ UDP header ล่ะไอ้บักถ้าตัวจะมาบล็อกเต็มนั้นเลยสอดิที่อ่ะถ้า1500 byte ชื่อสรแล้วถ้า20 byte สรแล้ว28 1ถอดได้ data ก็1472 byte เนาะปูไปได้เต็มได้โอเคဒါက TCP UDP ရဲ့ maximum segment size နော် UDP ရဲ့ maximum segment size 1472 ဟုတ်ပြီနော်အရင်ဆုံးဆရာတို့ဒီ header လေးပြတာနော် TCP ရဲ့ဒီဆောက်ထားတဲ့ပုံစံ UDP ဒီဆောက်ထားတဲ့ပုံစံအဘာရှိလဲဆိုတော့သူတို့မှာ port number တွေရှိနေတယ်နော်ဒါလေးတစ်ချက်နော်ဆောက်တည်အောင်နော်ဘာရှိလဲ port number တွေရှိဟုတ်ပြီအလုပ်လုပ်တဲ့အခါမှာ TCP UDP protocol က server client ပဲလုပ်လို့ဟုတ်လား TCP protocol ပေါ်မှာရေးလိုက်တဲ့ server ဆိုရင် TCP server လို့ဆိုတော့တုံးလိုက်တယ်ဟုတ်လားအဲ့တော့ဒါဆိုရင် TCP protocol မှာမှီပြီးတော့လုပ်တဲ့ client ဆိုရင် TCP client เนาะဒီလိုတုံးလိုက်တာဒါမဲ့ TCP server TCP client ဆိုတာကအနှစ်ချုပ်ခေါ်ကြတာเนาะ TCP server TCP client နောက်တစ်ခုကဘာလဲ UDP server UDP client ဆိုတော့အနှစ်ချုပ်ခေါ်တယ်တကယ်တန်းကဆိုတော့server ရဲ့နာမည် server နာမည်လို့ server လို့ပြောလိုက် server ရဲ့အမည်မျိုးရှိတယ်เนาะ server လို့ပြောလိုက်เนาะအမည်မျိုးရှိတယ်အဲ့တော့အဲ့ server တွေတစ်ချက်ရင်းကြည့်ကြမယ်ပြီးပြီဆိုမှဒီ TCP UDP ကိုပြောဆက်ပြန်ပြောလို့ရမှာเนาะကောင်းပြီဟုတ်ဒါဆိုရင် TCP UDP protocol ပေါ်မှာမှီပြီးတော့လုပ်တဲ့သူတွေကသူတို့မှာ port number တွေရှိကြလိမ့်မယ်เนาะ TCP UDP protocol ပေါ်မှာမှီလုပ်တဲ့မှီပြီးတော့လုပ်တဲ့ protocol တွေက port number ရှိတယ်
နော်လား IP protocol တွေပေါ်မှာမှီလောက်တဲ့ protocol တွေက IP protocol number ရှိတယ်ဟုတ်ပါနော် IP ပေါ်မှာမှီလောက်တဲ့သူမှာပါရှိလဲ IP protocol number ရှိတယ်ဒါဆို TCP နဲ့ UDP မှာ IP protocol number မရှိလားရှိရနော်ဟုတ်လားโอเคအဲ့တော့ဒါဆိုရင် TCP တို့ UDP ပေါ်မှာမှီလောက်တဲ့ protocol ကြတော့ပါရှိမှာဒီလိုကြောင့် protocol သူကပို့ number ရှိတယ်နော်ဒီလိုမှတ်ပါ number ရှိမှာလဲဟုတ်ပြီနော်ဆရာဥမာနေနေဆရာနော်ဆာဗာတချို့ဆရာစပြီးရေးပြအသုံးများတဲ့ဆာဗာတွေပေါ့ဆာဗာရှိတယ် client ရှိတယ် server တူဆာဗာအဲ server ကိုယူသုံးတဲ့သူက client အသိများတဲ့ဆာဗာတစ်ခုစရေးပြမယ်နော်အဲ့ဒါဘာလဲဆိုတော့ကျွန်တော်ဥမာပြပြောင်း WhatsApp ပေါ့သိလား Whatsappကိုယ်ရယ်တိကြလားအခုမှတက်တဲ့သူတွေကြတော့ WhatsApp လို့ပြောရင်တိကြလားလို့အဲ့စကလုံးပြောတယ်တင်းတိတယ်မတင်းမတင်းပေါ့တိလားမတင်းဘူးမလား WhatsApp ဆိုရယ်စကလုံးတော့တော့တိလားသူတို့တိလားကြားဘူးလေဘာလဲတော့မတင်းမလား तू ရောတိလား WhatsApp တော့တိလားညရယ်မှုန်လေးဆရာမင်းကြည့်တာတိလားမတင်းလားပဲလေတင်းတိတယ်မတင်းမတင်းပေါ့တင်းတော့မတင်းရသေးဘူးလေကိုယ်နဲ့ကိုကြိုပြီးတော့အရင်တော့အများလို့ knowledge တင်တာရှိမလားဆိုတဲ့သဘောမျိုးနဲ့မေးတဲ့သဘောတသက်ပဲရှိတယ်။ तू တိလား WhatsApp ပါဆိုတိလား။ WhatsApp ပါ။အော်ဟုတ်တယ် Google ဆရာတို့ Google Watch Page ကြည့်တယ်။နော်ဟာလား WhatsApp ပါဆိုတာအဲ့ဒါမျိုး။ဘုဆင်ဆရာမှာ www.google.com ခေါ်လိုက်တယ်။ Google Watch Page ကြားမလားဟုတ်လား။အဲဒီ Watch Page တွေ store လုပ်ထားတဲ့ဆာဗာ WhatsApp ပါလို့ခေါ်တာ။ဆရာတို့ရဲ့ဆရာတို့လူတော်တော်များခေါ်တဲ့အသုံးနှုန်းပြောတာ။မှဆရာတို့ www.facebook.com ခေါ်လိုက်တယ် Facebook Watch Page ကြားမလားဒါလေ Facebook ရဲ့ Facebook မှာထိုင်တာလည်းပါလေ WhatsApp ပါဟုတ်နော်အဲ WhatsApp ထဲမှာရှိတဲ့ Watch Page ကိုဆက်ပါလေကြည့်ကြတယ်နောက်ဆက်ပါရေးရှိသေးလို့အများကြီးပါပဲဟုတ်လား YouTube လည်းအား WhatsApp ပါပဲဟုတ်ပြီနော် WhatsApp ပါအဲ Watch Page ရဲ့အထဲထဲမှာဆက်တော့ Movie ကြည့်လိုက်ပြီဆိုရင်အဲ့နောက်မှာ Streaming လုပ်ကြည့်တာနော် Movie ကြည့်တဲ့ခါကျနောက်အဲ့ဒီကြည့်တဲ့အချိန်ကျရင် Streaming Protocol သွားပြီလောလောဟုတ်ပြီနော် Okay အဲ့ဒါဆက်လို့ဒါလည်း Watch Page ပဲနော်အာမြေမျိုးသော watch page ရှိပါဥမာထားရပါတော့ဥမာဆရုပ် city mark city mark ဆိုလဲသူရဲ့ city mark ကြီးပါရှိမှာပဲလေ watch page ရှိတာအာ watch page အသူရဲ့ watch page ဆရုပ်ဒီနေ့ကအင်တာနက်တုံးတယ်လို့စကားတွေတော်များပြောကြတယ်တကယ်ဆရုပ်အသုံးပြုနေအင်တာနက်ဆိုတာအင်တာနက်ကတုံးမရအောင်အင်တာနက်တုံးလို့မရအောင်အင်တာနက်ဆိုတာအင်တာနက်ဝတ်တကဘာလုံးရဲ့ကြီးမားလွန်းလာတယ်huge internet world အရင်ကြီးလို့နော် huge ထည့်ပြောတာ huge internet world ကြီးအရင်ကြီးမလို့ internet world တစ်ကဘာလုံးထိဆက်ပြီးတော့ဒါဆိုလို့နော်ထိဆက်ပြီးတော့အသုံးပြုနေကြတာနော်ဟလာအဲ့ဒီ internet ပေါ်ကနေတစ်ကဘာလုံးရဲ့ network မိသွားပြီဆိုရင်အဲ့တစ်ကဘာလုံးမှာပေးနေ service တွေဆိုတော့ပတ်သုံးလို့ရတယ်အဓိက service ကတော့ဘာ service အသုံးများဆိုတော့ WhatsApp ဒါသူရေးတဲ့ web page လေးတာ product သူရဲ့ product တွေချင်းချင်းကြည့်လို့ရမယ်ဒါ web သမောင်း app ပြီးသူရေးခိုင်းတာလားဟုတ်ပြီနော် web developer တွေ app ပြီးတော့ရေးခိုင်းတာလားနော်ပါရှိလဲဆရာတို့မှကြည့်လို့ရတယ်။ကောင်းပြီ။ဒါဆိုရင်အဲ့ခုလိုမျိုးဒီ web page တွေကို store ထားရဲစာပါဘာလို့ခေါ်ရတာလဲ။ web server နော်။ဒါပေမဲ့အဲ့ဒီ web server ဆိုတာကအဲ့ဒါဆရာတို့ကအများခေါ်လိုက်ကြတဲ့နာမည်တွေသူတို့ပေးထားတဲ့နာမည်တွေ web page store လို့web server ခေါ်တာ။တကယ်တမ်းနောက်ွယ်မှာတကယ်လောက်တာက web server လို့ပြောလိုက်တာ ਨੇ ။တကယ်လောက်တဲ့တကယ်ပင်မ protocol ရှိတယ်။တော့ WhatsApp ဆိုတာအများကြီးပဲဒီမှာတော့ကိုယ်တော်ပဲနေ WhatsApp အရှိအောင်သင်ရမှာ IIS ပေါ့နော် IIS ဆိုတာ Internet Information Service Microsoft Server ထဲမှာပါတဲ့ WhatsApp IIS ကဟုတ်လားနောက်ထပ် WhatsApp တွေရှိသေးတယ်ဟုတ်လား Apache လို့ Easy One လို့ Zam လို့အဲ့လို WhatsApp တွေအများကြီးကြံသေးတယ်ဟုတ်နော်ဒါကြောင့် Linux based တွေပေါ့ Microsoft platform ပေါ့တော့ Linux operating system ပေါ့မှာ run နေ WhatsApp တွေဒီလိုရှိသေးတယ်ဟုတ်နော်ဒါမှတော့ Microsoft ပဲစတင်ရမှာလေ Linux တော့တင် Linux မှာ command line နေတယ်အာ theory မှားတာတမျိုး command line ရတော့ကိုယ်တော်ပဲပိုတော့စိုးပါမယ်ဟုတ်လားเนาะအခုတော့မှဒါ Microsoft အခုမှစပြီးတော့တင်တာဆိုတော့လေเนาะ Linux ပေါ်မှာလည်း run လို့ရတယ်เนาะ Linux ဆိုရင်တော့ Linux အတန်တက်ရလားเนาะဒီတက် Linux နောက်ဝင်ကျင်ရဆိုရင်เนาะဒါမျိုးဒီတက်တာထပ်တက်မှရမှာဒါတော့ Linux ပေါ်မှာထိုင်တဲ့ web server ကြီးတိမှာเนาะအခုတော့ဒါဇတော့ဒါမှတော့ Microsoft ပေါ်မှာဒီ web server နဲ့တင်ပါ။ဒါပေမဲ့ဒီမှာပြောချင်တာကတော့ဒီ web server ဆိုတာကတကယ်တမ်းသ
ူ့ရဲ့ origin နဲ့လှုပ်လှတာလူတွေရဲ့ပါဇက်ဖြာမှာခေါ်လိုက်တဲ့နာမည်တွေတကယ် origin နဲ့အားမနောက်ပွင့်မှာတကယ်လှုပ်လှတာ http စာပါတယ်ဒီလိုတော့ http စာပါဒါဆိုရင်စရုပ်ခေါ်နေတဲ့ web server ဆိုတော့တကယ်တော့ပါလေ http စာပါ hypertext transfer protocol လို့ခေါ်ရရှိတော့ပါ html hypertext make a languageHTML နဲ့ရေးတယ် PHP နဲ့ရေးတယ် WebSpeed ရေးတဲ့အခါမှာအဲ့ဒါကြီးအဲ့ WebSpeed ရေးတာပြီးသား WebSpeed တွေကိုအဲ့ HTTP ထောက်ပံ့တဲ့ server ထဲမှာတော့ထည့်ပေးလိုက်တာအဲ့တော့မှဆိုတော့ HTTP client နဲ့ပြန်ကြည့်ကြတယ်ဒီလိုပြန်ကြည့်တာအဲ့ HTTP client ကဘာမှပါလဲဆိုရင်ဆောက်သုံးတဲ့ Chrome လို့ Firefox လို့ Safari လို့အများခေါ်တော့ browser လို့ခေါ်တယ်နာမည်တွေကလေမျိုးစုံဖြစ်သွားတာတကယ်ပင်မှာအားဒါနော်လာဟုတ်ပါတယ်ကြားတော့လေလူတွေကဟိုခေါ်ဒီခေါ်နဲ့နာမည်တွေကတော့ကြောက်တော့တွေပွဲထောက်သွားတာတကယ်နောက်ပွဲမှာပြန်ကြည့်တော့သူတို့တွေကမင်းပဲသူတို့ပြင်တခြားမရှိလို့လုံးနေ web server တော့ဗောနော် http server ဘာနဲ့ပြန်ချေရလဲ http client ပြန်ချေဒါအဲ့တော့တခုရှိတာကဒီ server ကလုံခြုံမှုတော့မရှိဘူးနောက်ပိုင်းနေမှာကြတော့ https server ကိုသုံးလာကြတယ်သူကတော့လုံခြုံမှုရှိတယ် secure web server လို့ပြောလို့ရတယ် https နဲ့သွားတာဒါပေမဲ့ https server ကိုပြန်ချေရင် https client ပြန်ချိန်ရမှာသူ server နဲ့သူ client နဲ့တွေ့ပဲအဲ http server ဒီသူလုပ်လို့တဲ့ခါမှာသူ tcp ပေါ်မှာလုပ်တာ tcp protocol ပေါ်နေလုပ်တာအဲဆိုတော့ tcp server မျိုးစားသူက tcp ပေါ်မှာလုပ်တယ်သူရဲ့ပို့နံဘလောက်လဲဆိုတော့ a0 whatsapp ပေးတဲ့ပို့ a0 เนาะဒီပို့နံမှတ်မှအရင်ဒီပို့ဒီ16 bit ရှိရနော် okay နောက် http server ဆိုရင် tcp ပို့နံပါတ် 443ဒါစကြဝဝဆာပါရဲ့ဒါ TC ပေါ်မှာလုံနေဆာပါရဲ့เนาะနောက်ခုထပ်ပြောမယ်เนาะနောက်ထပ်ဆာပါဘာရှိလဲဆိုရင်ကိုယ်တစ်ပိတ်ဒီနေ့ခချက်တင်နေထိုင်ကြတယ်ချက်ဆာပါဒါဆက်အားဖြစ်ဖြုံတော့ဆိုတော့ချက်ဆာပါလို့ခေါ်လိုက်ကြတယ်တကယ်တမ်းကချက်ဆာပါမဟုတ်ချက်ဆာပါဆိုတော့နာမည်လူတွေနာမည်တက်လိုက်တဲ့ဟာတွေတကယ် main protocol HMPP ဆာပါ HMPP လို့ခေါ်တယ်เนาะလားHMPP ရှေ့ောက်ကြည့်ရင်ဒီမှာကြည့်လို့ရတယ်။နော် Google ချက်ခေါ်လာ HMPP protocol Stanford အားလေးကြည့်လိုက်တာ ਨੇ HMPP ရဲ့ရှေ့ောက်ထွက်လာ Extensible Messaging and Present Protocol ဒါပဲ။ Okay ဒါသူ့ရဲ့နာမည် HMPP နော်ဟုတ်လားချက်ဆာပါတွေမှာသုံးနေ HMPP ဆာပါသူလက် TC ပေါ်မှာလောက်တာ HMPP protocol TC protocol ပေါ်နေလောက်တာ TCP အဲ့တော့သူ့ရဲ့ပို့ဒီဘယ်လောက်လဲဆိုတော့5222ပြန်ချိန် HMPP client HMPP ထောက်ပံ့တဲ့ client ဆိုကျွန်တော်ကဒီ client နေနာမည်မျိုးစုံရှိတယ် HMPP client ဆိုတာလည်း HMPP client နေအများကြီးပဲနာမည်ခုနဆရုပ် internet သုံးရင်တော့ browser ဆရုပ်ခေါ်တဲ့ browser HTTP client ပါတယ် HTTPS client ပါတယ်သူတို့မောင်အဲ့ client တွေကတခုရဲ့လားအများကြီးပဲလားအများကြီးပဲလေဘာလို့ရှိရခုန Firefox တွေ Chrome တွေ IE တွေမရှိဘူးလား web server ဆိုလည်းအများကြီးပဲခုနဆရာပြောသွားတဲ့ IIS Apache Easy One Zen အဲ့ဒါတွေ HMPP server ချက် server ချက် server လည်းအများကြီးပဲနာမည်တော့မျိုးစုံခေါ်ကြတယ် spec တွေ Java တွေနော်လားနောက်ဘာရှိသေးလဲဆိုလို့ရှိရင် open fire တွေအားမျိုးစုံနာမည်တွေချက် server တွေနာမည်မျိုးမျိုးရှိတယ်တစ်ချိန်လုံးက Google Talk တို့ဘာလို့သူတို့ထိုင်နေတာသူတို့ချက် server ဒီ protocol ပဲဒါနဲ့သွားတာဟုတ်ပြီနော်โอเคသူတို့ဒီ TC ပေါ်မှာလှုပ်တဲ့တော့ကြောင့်မဟုတ်ဆရာဒီမှာတော့ TCP လို့ပါထည့်ရေးပေးတာနော်ဒါဆိုရင်ချုပ်ခေါ်ရင် HTTP server ဆိုတော့ဘယ်ထဲမှာပါတဲ့ server မျိုးစားဆိုတော့ TCP server မျိုးစားပြန်ချိန်တဲ့အခါမှာပြန်ချိန်တဲ့သူ့ရဲ့ client ပါလေ TCP client โอเคဒါပေမဲ့ TCP server TCP client ဆိုတော့အားလုံးကိုချုပ်ပြီးခေါ်လိုက်တယ်နာမည်ပေါ့ TCP server TCP client အားလုံးကိုချုပ်ခေါ်တာနော်ဆရာတကယ်တော့ TCP server ဆိုတာအများကြီးပဲရှိတယ်။ဟုတ်ပါနော်။အခုဆရာရေးပြတာကအခုချိန်မှာရေးနေတဲ့ဥစ္စာဆိုတာကနည်းနည်းလေးပဲရှိတယ်ဘာမှမရှိသေးဘူး။ပို့ပြပြပါလေ16 bit တော့။16 bit ဆိုတော့ 0 to 65535 ဒါဆိုစားပြပေါအောင်လဲ 0 to 65535 တွေတွားလို့ရတယ်။နည်းတော့မှမဟုတ်တာ server တွေထိုင်နေဆိုရင်အမျိုးအစားတွေ။ကောင်းပြီလောဆယ်အသုံးများတဲ့ server တွေပဲဒါပေါ်ပြနေတာ။တချို့ကလွတ်မှတ်မှရမှာနော်။ပြီးတော့ဆရာဒီနေ့ခင်မှာဘာလုပ်လဲဆိုတော့ဆရာ FTP file transfer လုပ်တယ် FTP လဲတုံးတယ် FTP server တော့ TCP port number 21ပေါ်မှာလဲလုပ်တယ်ပြန်ချိန် FTP client နဲ့ပြန်ချိန်ရတယ်တ
ဒီစီပေါ်မှာလောက်တယ်เนาะနောက်ဘာရှိသေးလဲဆိုတော့ email တွေပို့ကြတယ်မေးစာပါလေမေးစာပါလို့ပြောရင်ဆရာတို့ခေါ်လိုက်ရင်တော့စကလုံးအဖြစ်မေးစာပါခေါ်တာမေးစာပါတကယ်တမ်းသူ့ရဲ့ပင်မမှမဟုတ်တာတကယ် main ရအတွင်းထဲမှာလောက်တာ protocol သုံးခုရှိတယ်မေးစာပါ POP3 စာပါ TCP port number 110ပြန်ချိန် POP3 client နဲ့ပြန်ချိန်ရ SMTP စာပါ TCP 25ပြန်ချိန် SMTP client နဲ့ပြန်ချိန်ရတယ်ပင် IMAP Internet Message Access Protocol IMAP စာပါသူ့ရဲ့ port number က143ပြန်ချိန်ရင် IMAP client နဲ့ပြန်ချိန်ရတယ်ဒါ၄ဒီသုံးခုပေါင်းအလုံးလုံးနေတဲ့စာပါကြီးကိုပြန်မဆက်တော့ဘယ်လိုခေါ်လဲဆိုရင်မေးစာပါဆိုတဲ့နာမည်တက်ကြလိမ့်မယ်ဟုတ်နော်ဒီအနီးတက်မှာတော့မတင်ရဘူးเนาะ Linux မှာတော့ထည့်သိပြီးမေးစာပါเนาะတချိန်တော့Microsoft က Exchange ကိုတုံးခဲ့ကြတယ် Exchange ကိုထုတ်ခဲ့တယ်နောက်ပိုင်းတော့ Microsoft Exchange ကိုเนาะလူတုံးနေနေလာပြီเนาะသူ့ရဲ့ Developer ရက်ဖို့အလားလာရှိနေတယ်ဟုတ်လားဘာကြောင့်လဲဆိုတော့ Microsoft က Office 365ထုတ်ပြီးလိုက်လို့ Office 365ဆိုတော့ချမ်းမုံ Microsoft အရင်တော့သူ့ရဲ့မေးစာပါ Software ကိုပေါ့เนาะ Exchange စာပါလို့ခေါ်တယ်တီးတဲ့ကြောင်းလေ organization တွေလုပ်ငန်းတွေမှာတုံးလို့ကြောင်းလေအခုနောက်ပိုင်းကျတော့တို့ရောအဲ့လိုမဟုတ်တော့နော်လားတို့ရောအဲ့စာပါမရောက်တော့ဘူးတို့ဘာလို့တို့ထိုင်လိုက်တော့ data center ဆောက်ပြီးတော့ဝယ်သုံးကြပေါ့နော်လား user ဘယ်နှယောက်ဆိုရင် account ဘယ်နှခုဆိုရင်ဘယ်လောက်ဘယ်လောက်အဲ့လိုဈေးနှုန်းပေးဝယ်သုံးဈေးတော့တက်တာပါတော့ဗောနော်လုပ်ငန်းတွေအတွက်ကျင်တော့လုပ်ငန်းတွေကတော့ဈေးတက်တာလေဆိုရင်ပဲပြန်ကြည့်မယ်ဆိုရင်တို့လုပ်ငန်းတွေဘက်ကပြန်ကြည့်တော့မင်းစာပါထိုင်မှုတော့စာပါတွေဝယ်စရာမလိုတော့ဘူး internet connection တွေလည်းမရှိလည်းရတယ်internet connection ဒီမေးစာပါကြီးက internet connection လေဟုတ်လားပါဝါပိုင်းနဲ့24နာရီရနေမှာဖြစ်မှာဟုတ်လားမီလည်းပြတ်သွားလို့မရ24နာရီစာပါထိုင် RAM လေတောက်လျှောက်ပါအဲ့တော့အဲ့လိုမျိုးအတွက် Microsoft ဘာလုပ်ပေးရတာလဲကျွတ်တင် ready သူစာပါတွေသူရင်းပေးလိုက်တယ် invest တူလုပ်ပေးလိုက်တယ်စာပါကိုနော်အမှန်ရန်ထိုင်နာပေးလိုက်တယ်ဒါအကောင့်တွေဝယ်ပြီးသုံးကြတာတစ်ကဘာလုံးသူက AC ပဲလေပြီးပြီသွားလာမှာနော်သူလောက်ဝါ business ပုံစံအဲ့ကြောင့်နောက်ပိုင်းမှာတော့သူက Office 365နဲ့ပဲတောက်လျှောက်သွားဖို့လာလာရှိလူတွေတော်များလဲ Office 365တောင်းတယ်ဟုတ်လားဆရာတို့ပြောတော့ဒါ cloud based မေးစာပါလေနာမည်အဖြစ်တိုက်ရင်တော့ဘယ်လိုခေါ်လဲ cloud based တယ်နော်မေးစာပါလေကိုယ့်အနေကိုဆရာတို့ထိုင်လုံးတဲ့မေးစာပါ on premises လို့ခေါ်တယ်နော် on premises ကိုယ့်ရဲ့အဆောက်အဦဥပစာမှာပါဟုတ်တာလေထိုင်ပြီးတော့သုံးနေပါလေမေးစာပါနော်အဲ့ဒါဘယ်လိုခေါ်လဲ on premises နော် on premises လို့ခေါ်တယ် on premises ကြတော့ခုနဆရာပြောတဲ့ exchange လို့ပါလို့သုံးလို့ရတယ်နော်စကလုံးကဒါ exchange စာပါလို့ဒါပြောလိုက်နောက်ဝင်မှာပညာတည်းရတော့အများကြီးရှိတယ်เนาะ exchange တော့ပါတော့မေးစာပါ Microsoft မေးစာပါเนาะဟလာဟောမေးစာပါเนาะဟလာမေးပို့ဖို့အတွက်သုံးတယ်ပေါ့เนาะဒီလိုပဲစရုပ်အလွယ်ကုတ္တဘက်တွေမှတ်ပေါ့เนาะမေးဖို့အတွက်သုံးတယ်နောက်ဝင်မှာတော့ပညာတည်းရတော့အများကြီးရှိပါတယ်ဟလာ okay စရုပ် local မှာအဲ့လို on premise မှာပေါ့เนาะမေးစာပါထိုင်သွင်းရင်စရုပ်မှာဘာတွေလိုအပ်ချက်တွေရှိလာလဲဆိုတော့ requirement ကတရားပေါက်စာပါဝယ်ရမယ်စာပါလည်းတစ်လုံးနဲ့ဝယ်လို့မရဘူးဒီစာပါတစ်လုံးတောင်းဝိုင်း business က impact ဖြစ်ပြီအဲ့ဆိုတော့ဘာလို့ရလဲဆိုလို့ရှိရင်စာပါအနည်းဆုံးနှလုံးတော့ပုံပါမယ်စာပါနှလုံးမှာအဲ့ဒီစာပါနှလုံးကို address ဆိုတော့ဘာတွေလိုလဲဆိုရင်ပြင်ပါဆိုတော့ Microsoft server license နဲ့ဝယ်ရမှာနော်လားစာပါနှလုံးစာပါနှလုံးဆိုတလုံး3000လောက်ပဲတွက်လိုက်အနည်းဆုံးစင်းနဲ့ပြောတော့နော်3000နှလုံးဆိုတော့လည်း3600လောက်ပဲတွက်လိုက်စသချင်းသူတို့ initial မှာသူတို့စပြီးတော့သူ invest လုပ်လိုက်ရတာနော်အဲ့ဒါပြင်သူတို့ internet line လုပ်မယ် internet ကလည်းအပြင် public ပါဆိုတော့သုံးပါဆိုတော့တေချာပေါ့ဝယ်ခြင်းနဲ့ internet line ဝယ်လို့မရဘူးအဲ့တော့ internet တွေဝယ်လို့မရ dedicated line ဝယ်ရတယ်နော် dedicated line အတွက်သူတို့ပြဆောင်မှရှိတယ်ပြင်ပါရှိလို့ဆိုအမှ public IP ထပ်ဝယ်ရတယ်နော်ဒါမျိုး initial setup တွေမှာဘယ်လောက်ကုန်လဲဆိုတော့ပြောပြနေနော် on premise time ဆိုရင်ဟုတ်လား internet line လည်းဝယ်ရမယ်ဟုတ်လားပြင် public IP လည်းထပ်ဝယ်ရမယ် public IP ဆိုတကောင်းနဲ့ normal IP ကိုပြောတာနော်ဟုတ်လားအဲ့ IP လည်းထပ်ဝယ်ရမယ်ဝယ်လို့ပြီးပြီဆိုလို့ရှိရင် UPS တွေလို့မယ်ပြင်အဲ့ဒီ server တွေထားဖို့အတွက်အခန်းလို့မယ်တွေ့ရနေရာမှာထားလို့မရဘူးလေဒီမှာလုပ်ငန်းလုပ်တယ်ဆိုတာဘယ်လင်းလုပ်တာမဟုတ်ဘူးเนาะတွေးလိုမျိုးကြုံလို့ရော့အင်းဆိုရုတ်ချင်နိုင်လို့မရဘူးเนาะအဲကြောင့်ကိုယ်တစ်ပဲခုစားစားတင်နေဟိုပါဆရာကနော်လားစိတ်တက်ပိုင်းဆိုင်ရာတွေဟိုပါဆရာကနော်လားကိုယ်တစ်ပဲနော်လားလုပ်ရတဲ့ခါမှာတိအောင်မြင်အောင်လို့ပြောပြတာနော်လားဘလောက်တိုင်းထိုင်သွားမယ်ဆိုတာနော်လားโอเคအဲ့တော့ဟိုခုနကပေါ့เนาะဆရာပြောမင်းစာပါစဉ်းစားကြထိုင်ရအောင်โอเคဆာဗာရုံးเนาะအဲ့ဆာဗာရုံးဆိုလဲအဲ့ဆာဗာရုံးအတွက်ပင်း24နာရီပါဝါရဖို့အတွက်မီးပြတ်သွားမယ်ဆိုရင် UPS ခံနာမှုရှိတယ်။ online UPS တွေတုံးရအောင်နော်။တွေ့ UPS ကောက်တုံးလို့မရအောင်။အဲ့မှာဈေးတွေကဘယ်လောက်ဖြစ်နေလဲဆိုတော့ဟုတ်လားပင်း server လုံးဒီတိုင်းထားလို့မရ risk flow ခင်းရအောင်မယ်။နော် risk flow တွေခင်းရမယ်။ဟုတ်လားပင်းအဲ့ server ထားလို့ red တွေဝယ်ရမယ်။ပင်းအဲ့ server ရဒီတိုင်းအာ internet line လာမရသေးဘူး။
်ရောက်တာတွေဝယ်မယ်ဆွစ်တွေဝယ်မယ်ဖာအိုတွေဝယ်မယ်ကုန်ပါလာပြီမတန်းစီပြီလုတ်ချင်တာပါလေးပဲလေမေးပို့ချင်တာလေးနော်အဲ့ဒီတခုရဲ့နောက်ွယ်မှာကုန်စားစရိတ်တွေဆက်တွက်ပြနေရတော့ဘောလားမသိဘူးအများကြီးပဲလေသူတို့ကုန်ကြ initial ပေါ့တချို့ကြောက်လဲ user အရင်များတဲ့ organization ကြောက်လဲအဲ့လိုထိုင်လိုက်တာပိုကိုက်နေ Office 365သုံးမယ်အစားမှာ user အယောက်တစ်ထောင်လောက်ရှိရဆိုသူ့မှာအယောက်တစ်ထောင်စားသူတလားဆိုလဲဆိုနှစ်ရီးယားလေးလိုက်သူကပေးရတော့မှာလေ user အယောက်တစ်ထောင်လောက်ဆိုရင်အဲ့ user အယောက်တစ်ထောင်လောက်ရှိတဲ့လူဆိုရင်တော့ on-premise data ထိုင်သုံးတော့အဲ့ဒါပိုကောင်းတယ် cloud သုံးရင်တော့သူကိုက်မှာမဟုတ်တော့နော်လားတလားတလားသူအဲ့ဒီ user တွေကို Microsoft Office 365ကိုပေးရမယ်ဘစ်နဲ့လေပတ်တဲ့ခါကျရင်တော့ထည့်စဉ်းစားတော့မှာလေအဲ့ဒါဒီပေးအဲ့ဒါပေးရမှာလည်းနေသူရမယ်အကျိုးမြတ်ထဲရတယ်ပြန်ပေးရတော့မှာလေနော်ဒါမျိုးအဲ့တော့တချို့နေရာတွေတော့ on premise ထိုင်နိုင်လည်းရှိပါတယ်နော်ဒါပေမဲ့နည်းနည်းတော့နေသွားပြီပေါ့နော်ဟိုဟာ office 365ကိုအသုံးအများဘာကြောင့်လဲဆိုတော့ဟို large business နဲ့ small business တကယ်ဘယ်သူကပုံများတာ small business ကများတယ် small business တွေကြတော့ခုနဆရာပြောသလိုပေါ့ဒီလိုမျိုးကုန်ကြစိတ်နော်လားနဆလီနိုင်ပါဝါရဖို့မိရဖို့အတွက်နော်လားမိဆက်လိုမယ်အဆောင်ရလေလိုဟလာမြန်မာနိုင်ငံနေထားလိုက်ကြည့်ရင်လေမိဆက်ကလိုတော့ပါနော်ဟလာပင်နော်လားဒီတိုင်းထားလို့မရအောင်မိပြတ်သွားရင်โอเคအဲ့တော့ပြီးတော့ဒီမှာဒီ on premise ထိုင်လို့ရှင် spot ပေါ့တခုခုဖြစ်ပြီးဆို server မှာ error တက်လာပြီနော်နဲ့ပတ်သက် error တက်လာဆိုအရင်မှမရှိတော့လေမရဝန်ထမ်းခေါ်ခံအဲ့လိုမျိုးလေအဲ့လိုကြောင့်နော်လားတချို့တွေ small business တွေကြတော့ဘာသွားတော့မှာလဲဆို office 365ကိုပေါ်တော့နာပြီးပြီ Microsoft တူမှတို့အကုန်လုံး ready လုပ်ထားပြီဒါအကောင့်လေးစောက်သုံးယူမယ်ကိုဘက်ကเนาะဒီလိုမျိုးသွားလာနောက်ပြီးတော့ကိုတစ်ဘက်ရောက်တွေးနေမှာဘာလို့ကြည်မင်းမသုံးတာလဲเนาะကိုတစ်ဘက်ရအတွေ့ရဒီချိန်မှာဟလာဒီလိုလဲတွေးရင်တွေးကောင်းတွေးနိုင်လေ business မှာတော့အဲ့လိုသုံးလို့မရဘူးသူတို့ရဲ့ rule အရင်နေ business ရဲ့ rule ကကြည်မင်းသွားသုံးရင်ဟာ public email တွေသုံးတယ်သူတို့ confidential information တွေသူတို့ရဲ့ဒီလိုမျိုးတွေဘယ်တော့မှသူတို့မသုံးဘူးဒါကြောင့်မလို့သူတို့ရဲ့ကိုပိုင် domain name နဲ့ပဲသွားကြတယ် organization name အမ @gmail.com ဆိုတာရှိတယ်။ @ non sales လဲ @lind li-id.touch ပေါ့နော် technology ပေါ့ဒီလိုမျိုးဆက်အောင်တောင်းနေတာမျိုး။ဟုတ်လားလူကြီးလူကောင်းတွေလဲဆိုတော့မေးပို့ပြီဆိုရင်အဲ့ flow time နဲ့တွားတာ။နော်ဟုတ်လား gmail နဲ့တွားပို့ရင်ကလေးအထာလေးတွေပေါ့နော်ဒါမျိုး business မှာကြာအဲ့လိုလုပ်လို့မရပါနော်။အားမျိုးလေးရှိဒါကြောင့်မလို့မေးစာပါလေပြောပြတာပေါ့နော်မေးနဲ့ပတ်သက်ပြီးတော့ကြုံလုံးနေနော်ရှင်းပြတာ။ဟုတ်လားအဲ့တော့တေချာဘော့ဆိုတော့မေးစာပါထိုင်မဲလို့ရည်ရွယ်လိုက်တာနဲ့ကိုညာစိတ်ကခံမှန်းကြည့်သူဘယ်လောက်ဆိုတော့တိန့်တထောင်နီးပါးလောက်တော့ကုန်သွားလိမ့်။ဘာကြောင့်လဲဆိုတော့ license တွေရှိတယ်။နော် exchange ရဲ့ license တွေရှိတယ်။ Micro Edge ဘောမှာတင်ရမယ့် server license တွေလည်းရှိသေးတယ်။နော်ဒါမျိုးတွေ။အားကြောင့်မလို့ခုနလိုမျိုး organization ကြီးရင်တော့ on premise ထိုင်တော့ကောင်းတယ်။ဟုတ်နော် organization မကြီးဘူးတဲ့ small business တွေကပါကောင်းတယ်။ cloud based email တွေတော့နော်ကောင်းတယ်။ဟုတ်နော် cloud based email cloud ပေါ်မှာနော် office 365ကိုရဲ့ကိုပိုင် domain name နဲ့ပါလို့လေရတယ်ဒီဆောက်လိုက်လို့ရတယ်ဟုတ်နော် office 365ကတော့လက်ရှိတော့ main နဲ့ main နဲ့ပတ်သက်တဲ့နေရာမှာတို့ရောနာမည်ကြီးနေရပါတော့နော် main မှာ office 365မှတ်ထားအောင်နော် office 365နော် okay အားချမ်းမှုမေးစားပါပါနော်အား microsoft exchange ပါပဲနော် exchange ကိုပြန်ပြီးတော့တို့ကနာမည်ပြန်ပြောင်းတာနော် modify လုပ်ထားတာဟုတ်ပြီအား main လို့ပြောလိုက်ရင်လည်းအဲ့ main ဆောက်မှာလို့တော့ deep protocol ကြီး gmail နဲ့ deep protocol ပဲနောက်ွယ်မှာတကယ်လလုံးနေ protocol တာနာမည်တော့မျိုးခေါ်ကြတာနော်လားထိုင်နေပုံမူတည်ပြီးတော့โอเคဒါဆိုရင်ဘယ်ပရိုကောမှာတို့ကဒါဆိုရင်ဒီခု server နဲ့မင်းစားပါသည်ဘယ်သူပုံမှာလောက်တာလဲ DCB ပရိုကောပေါ်နေလောက်တယ်ဟုတ်နော်ဒါကြောင့်မလို့ server client လို့ပြောလိုက်တာ ਨੇ server client လို့ပြောလိုက်ပြီးဆိုတာ ਨੇ တေချာပေါ့ server program နဲ့ client program ဒီနှစ်ခုတည် DCB ပရိုကောမှာမှီပြီးအလောက်လောက်ရင်တော့မလောက်ရင် UD ပရိုကောပေါ်မှာမှီပြီးတော့အလောက်လောက်နော်ဒီလိုမျိုးရှိတယ်နောက်တစ်ခုထပ်ပြီးတော့အသုံးများတဲ့ server တွေထပ်ရေးပြီးမနော်အဲ့ဒါမှတ်ထားမှာပေါ့ဗျာနောက်တစ်ခုက tenant tenant ဒီ TCP port number 23ပြန်ချိန် tenant client နဲ့ပြန်ချိန်ရတယ်ဒါဆိုရင် server ရှိရင် client ဆိုတာရှိရပြီနော်အဲ့ server ကိုပြန်ချိန်တဲ့ client နော်သက်ဆိုင်ရာ server တော့သက်ဆိုင်ရာ client ရှိရမှာပြောချင်တာနောက်တစ်ခုကဘာရှိလဲဆိုရင်ဆရာတို့နောက်ထပ်အသုံးများတဲ့ server ကဘာရှိမှာဆို RDP နော် RDP လည်းခဏနေပြောမှာဆို RDPRDP server RDP ဆို remote desktop protocol လို့ခေါ်တယ်သူရဲ့ port number လေး3389ဖြစ်တယ်နော် RDP server ပြန်ချိန် RDP client နဲ့ပြန်ချိန်ရတယ် okay နောက်ပါရှိအောင်လဲဆိုရင် server တွေမှာ SSH ဒီမှာတော့မသိအောင်ပါเนาะတချို့ဟာတွေကတော့ဒါပေမဲ့သိအောင်လို့တော့ရေးပြတာအသုံးများတဲ့ service ထဲမှာပါလို့ port number 22 SSH client နဲ့ပြန်ချိန်ရတယ် okay
ဟိုဆရာရေးပြသွားတဲ့ protocol တော်တော်များများတည်ပေါ့နော် PCB မှာ GB ဆိုတာတွေ့လိမ့်မယ်နော်နောက်တစ်ခုထပ်ရေးပြမယ် SIP server SIP ဆိုတာ session initiation protocol လို့ခေါ်တယ်ဆရာတို့ပြန်မှာပြောတော့ VoIP server လို့ခေါ်တယ်ဟိုဆရာ Viber နဲ့တယောက်နဲ့တယောက် video call တွေပြောမယ် voice call တွေဆရာပြောကြတယ်နောက်ဝယ်မှာတကယ်လို့တာအဲ SIP server လို့လို့တာနော် SIP sys protocol ဒါပေမဲ့ဒီမှာတော့အနည်းထဲမှာတော့သင်ရမှာပေါ့ဒီ server တွေက Linux ပေါ်မှာပဲထိုင်လို့ရတယ်ဟုတ်ပြီနော်Microsoft server platform version นี่မဟုတ်ဟုတ်เนาะဒါပေမဲ့မှတ်တော့မှတ်ထားပါ DCB server sorry SIP DCB server မျိုးစားဖြစ်ပါတယ်ပို့နံပါတ်ကတော့ပို့နံပါတ်က6080 sorry SIP server UDP မျိုးစားဖြစ်ပါတယ်ပို့နံပါတ်က5060ဖြစ်ပါတယ်เนาะ UDP SIP server ဆို SIP client နဲ့ပြန်ချက်ရအောင်เนาะ SIP client Now ဆရာတို့ gain နေစောကြတယ် streaming နေကြည့်နောက်ွယ်မှာ RTP နေRDP server RDP client နဲ့ပြန်ချက်ရမှာ sorry RDP သူ့ရဲ့ port က RDP ကနည်းနည်းလေးများတော့ခဏလေးသူက port range နဲ့သွားတာဟော sorry RDP တော့ဖြစ်တယ်ဆရာရင်းညာ RDP လို့ရှိနေတယ်RTP final เนาะโอเคအခုဆရာเนาะဒီမှာအသုံးများပါတယ်ဆိုတော့အထဲမှာရှားရှားပါးပါဆရာပြရတယ် UDP ကြောင့်နှစ်ခုပဲပေါ့เนาะ UDP ကအသုံးနေတယ်တကယ်သုံးများတာပါလေ DCP เนาะဘာကြောင့်ဒီလိုဖြစ်ရလဲဆိုတော့ဆရာစာရှင်းနဲ့ပြောပြပါမယ်เนาะအဲရှင်းနဲ့နားလည်လာပဲအော်ဆိုလို့ဒီတော့ဒီမှာဘာသတိထားရမလဲဆိုတော့ DCP တို့ UDP တို့မှာမဟုတ်လားဆိုတော့သုံးပြီဆိုလို့ရှိရင်ဒီပေါ်မှာမှီပြီးလှုပ်လှုပ်တဲ့ server client တွေမှာတေချာပါရှိလေပို့နံပါတ်ရှိတယ်။ခုဆရာရေးသွားတာ server ပို့တွေပဲရေးသွားတယ်။ client နဲ့ပို့တော့မပါဘူး။တကယ်တော့ client မှာလည်းပို့နံပါတ်ရှိတယ်။အဲဘာဖြစ်လို့ဆရာထည့်မိလဲဆိုတော့ client ရဲ့ပို့က server computer တွေကနေ generate လုပ်ထုတ်ပြီးတဲ့ပို့တယ်။ပုံသင်ပြောလို့မရဘူး။ဖြစ်ချင်တဲ့ပို့ဖြစ်လိမ့်မယ် client ပို့က။ဒါပေမဲ့ပုံသင်ဖြစ်ရမယ့်ပို့ကတော့ server ရဲ့ပို့ကပုံသင်ဖြစ်ရမှာ။ဘယ်သူရဲ့ပို့ကပုံသင်ဖြစ်ရမှာလဲ။ Okay ။အဲဆရာတို့ဒီတော့ဘာသတိဘာထပ်သိရမလဲဆိုရင်server တစ်ခု run နိုင်မှာအဲ့ server နဲ့သက်ဆိုင်တဲ့ပို့နံပါတ်ဒီမိမိကွန်ပျူတာမှာအမြဲတမ်းပွင့်ရမယ်ပို့ပွင့်တယ်ဆိုတာဆရာကတော့ listening လုပ်တယ်လို့လည်းခေါ်တယ်နားဆွင့်အောင်เนาะဒါအဲ့ဒါကိုဆရာကဘယ်လိုခေါ်လဲပို့ပွင့်ရမယ်လို့ခေါ်တယ်ပို့ပွင့်တယ်နော်ဟုတ်လားပို့နံပါတ်ပေါ့မှာဆရာတို့ကဆရာ့ကွန်ပျူတာမှာဆရာက web server ထိုင်လိုက်ပြီဆိုရင်တေချာပေါ့အဲ့ကွန်ပျူတာမှာပို့နံပါတ် A0 ပွင့်ရမယ်စကြူက web server ထိုင်လိုက်ပြီဆိုအဲ့ကွန်ပျူတာမှာတေချာပေါ့443ပို့ပွင့်ရမယ်ဒီလိုမျိုးသိရအောင်เนาะโอเคအဲ့တော့ဆရာတို့အဲ့ပို့တွေပွင့်မပွင့်ကိုဆရာတို့ဘယ် comment နဲ့ကြည့်လို့ရဆိုရင် nested comment နဲ့ကြည့်လို့ရပါတယ် dash an comment နဲ့ကြည့်ရမှာမိမိ comment မှာ run ရတဲ့ server ပဲ server လုံးလုံးနေလဲပဲပို့တွေပွင့်နေလို့ဆိုတာသိဖို့တော့เนาะโอเคစလိုက်အောင်ဒီဆရာ comment နှလုံးနှောင်းဝချိန်ထားတယ်ဆရာဒီ comment ထဲမှာပဲပို့တွေပွင့်နေဆရာသိတယ်အဲ့ဒါဆရာ NDD SDAD Nested Space Dashian comment နဲ့ဆက်ကြည့်လို့ရပါတယ်ကြည့်ကြည့်အောင်ဘုဆိုဆက်ကနားထဲမှာ23လို့ A0 လို့3389လို့ပွင့်နေတာတွေ့လိုက်တယ်အဲ့ဆရာအခုဘာလုပ်လဲမလဲဆိုရင် remote source service ကိုတော့ပိတ်လိုက်တယ် device ဆက်သွားမယ် DCP တို့ DCP ဖြစ်ကြအောင်မှာပြတာနော် device ဆက်သွားမယ်သွားပြီးွားရင်တော်ပြန်ဆိုရမုတ်စတင်နဲ့သွားမယ်တော့လောက်ပဲလေခဏတော့ဒါဆိုရမုတ်စစာပြီးပိတ်လိုက်တဲ့နေရာเนาะဒါလည်းပိတ်ထားမယ်ဒါရမုတ်စစာပြီးပိတ်ထားเนาะโอเคပြီးရင်ဆက်တော့အော်ရမုတ်စတော့စာပြီးပိတ်လိုက်ရင်ဒီမှာဆက်ခုနတူတူနဲ့တွေ့ရเนาะအခုအနာခေါ်တူမရှိတော့တူတူနဲ့ပြောက်သွားရင်เนาะနောက်ထပ် server တစ်ခုထပ်သွားပေးမယ်တဘောတရားတည်အောင်ပြရဖြစ်လို့ဆရာခုမှစမ်းနေတဲ့ဟာတွေကဒါကြောင့်ကိုယ့်အနေကိုသာမှာနော်လုံးဝနဲ့
နော်ဆိုင်းနဲ့ကြည့်သွားပါဘောနော်လောက်ဟိုကောင်းနေပြန်လက်တွေ့ပြန်ဆန်းတဲ့ခါကျရင်နော်ဆန်းပေါ့ဆရာပြောတဲ့အခုမှမူရီကပ်ချာရိုက်ပြီးတာဆာဗီရမက်ဆီကွန်မန်ပါညာဇရိုအန်လီတန်တင်လဲဆိုတော့ဒီလူမျိုးဟိုတိုလီမိုလီတွေတင်ဖို့တော့မဟုတ်တော့နော်ဟုတ်ပြီနော်ဒါတွေဆာတိုလီမိုလီလို့ခေါ်ရနော်တိုလီမိုလီစင်နေတာတွေကတော့ဘာညာကောင်းနေကိုလုံးရင်းနဲ့တတ်သွားလိမ့်မယ်အော်လားဒီလို step by step အားဘယ်နေရာသွားမယ်ဘာလေးနှိမ့်လိုက်ဟိုဘာလေးနှိမ့်လိုက်အဲ့လိုမျိုးပြောဝင်အတန်းလည်းမဟုတ်နော်အော်လားဒီမှာတဲနဲ့စာပြေဖွင့်နေတယ်မသိရင် internet ပေါ်တက်ချလိုက်ဘယ်လိုဖွင့်လဲဆိုတော့ချက်ချင်းမှ step by step တွေပြပေးလိမ့်မယ်နော်အဲ့လိုကိုတိုင်အဲ့လိုလောက်တက်ရမယ်အဆင့်မျိုးဖြစ်ဖို့လိုတယ်နော်ကောင်းပြီခုဆိုရင် zero nested switch test ရမှာ23လည်းမရှိတော့နော် okay not a 80 what's up run နေဆက်ထပ်တော့ပေးလိုက်မယ်နော် what's up လည်းဆက်ပေးလိုက်တော့ဟုတ်ကဲ့ internet information service ဆက်သွားလိုက်မယ်ဒီမှာရှိနေတဲ့ whatsapp ကိုလည်းပိတ်လိုက်မယ်အဲ့တော့အရင်ဆုံးဆရာပါလို့ service ပိတ်တယ်ဆိုတာပြီးမှပြန်ဖွင့်ပြမှာเนาะအခုပိတ်လိုက်တာ ਨੇ အဲ့ service run နေတဲ့ service ကိုပိတ်လိုက်ပြီဆိုတော့ ਨੇ အဲ့ service နဲ့သက်ဆိုင်တဲ့ port တွေမှာဘာဖြစ်သွားလဲဆိုရင်ပိတ်သွားတယ်မရှိတော့ဘူးလို့ဒီလိုသဘောပေါက်အောင်เนาะဒါကြောင့်မို့ service တစ်ခု run နေမှာအဲ့ service နဲ့သက်ဆိုင်တဲ့ port တွေဟာလောက်ကြလိမ့်မယ်เนาะကြတော့ခုအစကနားမှာခုနတော့တခြားပို့ရောရှိတယ်ဒါ file printer sharing service လို့ net binding service လို့ net bio session service เนาะ service ပို့ရှင် okay အဲ့တော့အခုဆိုရင်လက်ရှိဆရာ nested switch dash နဲ့ကြည့်လိုက်တော့ဆက်ခုနားမှာ run နေတယ်ဟုတ်လားဘယ် service run နေတယ်ဆိုတော့ပို့ရတော့ listen လို့ကြောင်းသူပြတယ်ဟုတ်နော်မ run တဲ့ပို့တွေကတော့မရှိဘူးပေါ့မပြောက်ဘူးเนาะပိတ်နေတယ်အဲ့ဆိုဆရာအခု nested switch dash ရနေကြည့်လိုက်ရင်ခုခုနားမှာ run နေတယ်ဘယ် service တွေ run နေကြအောင်ဆရာသိနိုင်တယ်ဆိုတော့ဆရာခုတက်တည်ပြတာเนาะအဲဒါဆိုရင်နောက်တစ်ခုထပ်ကြည့်မယ်နောက်ကတော့တောင်းလိုက်သွားမယ်ဒီကုမနာကဘာလုပ်မလဲဆိုတော့ဒီကုမနာလေးကနေဆရာဘာလုပ်မလဲဆိုတော့ CMD ဒီကုမနာလေးကနေပြီးတော့ဆရာပင်းကြည့်လိုက်မယ်เนาะ 1.001 နဲ့ normal mimi ဆရာဆန်းလိုက်မယ်နောက်ွယ်မှာတော့ဘာလုပ်မလဲဆိုတော့ဆရာသိပြီးသွားပြီเนาะ okay ခုနောက်ွယ်လည်းမိနေပြီနောက်ွယ်မိပြီဆိုတော့တစ်ဖက်ကုမနာမှာ service pin နေယူသုံးလို့ရပြီဟုတ်เนาะservice ga tcp protocol မှာလည်း runner ဖြစ်နိုင်တယ် udp protocol ပေါ်နေ run နေ service လည်းဖြစ်နိုင်တယ်အဲ့ဆရာတို့ normal mean တစ်ဖက်ကုနာမှာပြင်းနေ service သုံးလေးရဆိုတော့တစ်ဖက်ကုနာမှာဆရာသုံးညင်တာ remote desktop service သုံးညင်တယ်သုံးညင်တဲ့ service ကဘာလဲ remote desktop အဲ့ဒီကုနာလေးမှာ remote desktop service runner မ runner ဆက်သိကြတယ်ဥစ္စာ10နဲ့ command ရိုက်လိုက်ပြီးပြီး1001ကုနာရဲ့ ip ထည့်ရထည့်လိုက်တယ်အဲ့ကုနာလေးမှာ remote desktop service runner မ runner သိကြတော့338ထည့်ရလိုက်ပြီးပြီးဆရာအနာခေါ်စနခလိုက်ခါမှာ10 10389 ਨੇ ခုနော open connection to the host အဲ host ကိုတွားချိလို့မရဘူးလေ connector fail okay ဒီလိုမျိုးပြန်မြင်ရတယ်ဘာလို့ဒီလိုမြင်ရလဲဆိုရင်တစ်ဖက်ကနော်မှာ3389 remote source service မရန်နေလို့ဒီပို့မပွင့်လာဒါဆိုရင်ဆရာနေနဲ့ h service ကိုဆရာတုံးညင်ပါလေအဲ့ပို့မပွင့်ကြိုက်တော့ထိုင်တော့တနင်္ဂနွေထိုင်တော့တုံးလို့မရဘူးဆက်ချတနင်္ဂနွေမဟုတ်ဘူးတစ်တလုံးထိုင်တော့လည်းမရဘူးဘယ်ပို့မပွင့်လို့လဲဒီ89 okay ဆောက်တည်ရ remote store ဒါကြောင့်မို့ပို့နံပါတ်နဲ့ service နဲ့တွဲမှတ်ဖို့လိုရနော်ခုနကရေးပြီးွားတာတွေကအသုံးများတဲ့ service ရဲ့ပို့နံပါတ်တွေကိုဆက်ရေးပြီးွားတာ internet ပေါ်မှာချက်ချင်းစာချက်ချင်းတွေ့ပါနော်ဘယ် service ဘယ်ပို့နံပါတ်ဆိုတာကောင်းပြီဒါဆိုရင် 1001 ဆက်ကုနယ်လို့ပြောလိုက်ပြီအခုတွားချိတ်တယ် remote store service သုံးညင်လို့တွားချိတ်တယ်ချိတ်လို့မရဘူးသုံးလို့မရဘူးဘာဖြစ်လဲတစ်ဖက်ကမှာဟုတ်တယ်သူစီနေ service ပို့မပွင့်အဲဆိုတစ်ဖက်ကမှာဆက်တော့ဘလို့သိနိုင်လဲremote source service မရန်နေဆိုဆရာသိနိုင်တယ်နောက်တစ်ခုထပ် run ပြမယ်ဒီမှာ port 10နဲ့ 80 တစ်ဖက်ကနော် whatsapp ပေးနေလားမပေးနေလားသိချင်တယ်အနာခေါက်တစ်ဖက်ကနော် whatsapp မရန်နေတော့ဒီမှာ server error ပြတယ် whatsapp မရန်နေ 80 မရန်ဆိုဆရာတရားနေပြီးတော့ဟာ browser ဖွင့်နေသူ့စီမှာရှိနေ whatsapp ကိုဆရာတတ်ခေါ်တော့မယ်တော့မရဆာဗစ်တော့နေဆိုဆရာဘလို့တော့ http colon slash slash လာပြီးသူရပါလေ IPI ထဲမှာ 1.001 ဒါ client လေးကိုပြတာဒါ HTTP client HTTPS ဆိုရင်ဒီနေရာမှာ S ဖြစ်မယ်သူဆရာတော့ဒါ HTTP 1.01 client เนาะဒီ browser ရဲ့ data top up တော်များတော့ဆရာခု internet သုံးနေတယ်ဆိုရင်ဘာရင်းနဲ့သုံးကြလဲကြည့်အောင်ညာတော့ပဲ HTTPS နဲ့သွားဆောက်ရရင်တော့ဒါလေးပဲရလဲလीဘယ်တော့ဝင်ရလဲနောက်မှာ Google Speech ကြလာတကယ်ပြန်ကြည့်အောင်ဘာနဲ့သွားနေလဲ no
ask client လေးကိုဒါနဲ့တော့โอเคအားဆိုရင်ဟိုအဲ့ပို့မပွင့် A0 ပို့မပွင့်မပွင့်တော့ဆက်သွားပြီးတော့ USB တော့ခေါ်ခေါ်လို့မရအောင်ကြာမှာโอเคသူ့မှာ WhatsApp ရယ် RAM နေလို့ဘုံစော်လဲတုံးလို့မရအောင်เนาะအစားရှိတာတွေပေါ့နောက်တစ်ခုဆက်ရဥမာအဖြစ်တစ်ဖက်ကူနာမှာတဲနဲ့စာပြီး run နေလားမ run နေလားဆက်သိကြတယ်တဲနဲ့ဆိုရင်ပို့နေမှာပေါ့23ဟုတ်ပုံဒါဆိုရင်တဲနဲ့ command လေးတည်Tenet ဆိုတဲ့ command လေးဒီပုံမှန်အဖြစ်က Tenet service ကိုယူသုံးတဲ့ client program Tenet service ကိုယူသုံးနေပါလေ client program ဒီ Tenet ဆိုတဲ့ဥစ္စာเนาะ client program client Tenet service ကိုတွားပြီးတော့ accept လုပ်တဲ့ program တွားသုံးပါအဲ့ဒါဆိုရင်ဆရာခုမှာ Tenet 101.23 ဆိုရင်အနာခေါ်တဲ့ခါကြတော့ 23 ပို့တစ်ဖက်မှာ Tenet service memorandum သုံးလို့မရတော့နောက်ကမိလားဆိုရင်မိတယ်လေဆရာပင်းပြထားတယ်နောက်ဟောမိတယ်ဒီမှာပင်းထားတယ် 100.1 reply တော့လာနေတယ်အဲ့တော့1001ကုနာနဲ့ဆရာ1002ကုနာဘာဖြစ်နေလဲ။နောက်ရောနောက်ရောမိပေမဲ့ service တော့ယူသုံးလို့ဘာလို့မပေးမှမပေးနေလဲ။ service ကပေးနေမှယူသုံးလို့ရတယ်။အဲ့သုံးလို့ရချင်တယ်ဆိုတော့ server ဘာလို့တစ်ဖက်မှာ service တော့ run မယ်နော်။ run မယ်ဆိုတော့ run နေလို့ဆိုတော့တင်းနေနေစစ်ကြည့်မယ်။1001ကုနာမှာ3389ပို့ပွင့်လားဆက်စစ်လိုက်မယ်။မပွင့်သေးဘူး။မပွင့်သေးရင်ဆရာ remote service ပဲသုံးမရဘူး။ဒီကနေတော့ခေါ်သုံးလဲသုံးလို့မရဘူး။အဲ့တော့အဲ့ဒါကိုရဖို့တော့ဆရာခုဘာသွားလို့မလဲဆိုတော့တင်းနေ service remote service တော့ပွင့်တော့ဒီကနော်မလေးနက်စတာနဲ့ဆောက်ကြည့်တာလေတွေ့ရအောင်အဲဆိုခုမိုက်ကနော် right click ခေါ်ဆက် provide ဆက်သွားပင်းဆက်ပါလို့လဲဆိုရင် remote setting နဲ့သွားလိုက်မယ်ဒီမှာ remote တက်မှာ allow connection from computer running any version remote stop okay အပိုင်းလုပ်လိုက်ပြီ window ကြိုက်တဲ့ version ဝင်ချက် remote stop ခွင့်ပြုမယ်လို့ပြောတာဟုတ်စရာ apply okay လုပ်လိုက်တာနဲ့နောက်ွယ်မှာဘယ်သူလုလုသွားပြီလဲဆိုရင် RDP service လုလုသွားပြီဒီမှာ RDP service လုလုနေပြီအဲ့ service လုလုလာမလုလာသိကျင်နေဆိုရင် nested dash en နဲ့ဆက်အောင်ကြည့်မယ်ဘယ်ပို့ပွင့်ပါလဲသူတွေနေသူတွေနေဘာလုပ်နေလဲဆိုတော့ listening ဒီမှာမနာစင်ပါပြီအဲ့ဒါရင်တေကြပေါသူစင်နဲ့စာပြီးပွင့်နေပြီဖြစ်လို့တစ်ဖက်ကူနာနဲ့အိစာဘစ်ကိုယူသုံးလို့ရမြဆောက်စစ်သုံးလို့ရစစ်မယ်ဆိုပို့ပွင့်ပို့ပွင့်ပြန်ကြည့်ရအောင်သူမတဲနဲ့နဲ့သူတွေနိုင်ဒါသူပို့ပွင့်ပို့ပွင့်ပြန်စစ်တော့မှာလေအနာခေါ်လေးလို့ပို့ပွင့်နေဘယ်လိုမြင်ရလဲဆိုတော့ကြည့်အောင်နော်ဒီပုံစံလေးကဘာဖြစ်နေလဲပို့ပွင့်ခုနလိုခုနတက်ဖေးပါညာပြသေးလားဒီပုံစံလေးမြင်ဘာဖြစ်လို့သိရမှာလဲပို့ပွင့်ဟုတ်ပြီဒါဆိုရင်တေကြပေါတစ်ဖက်ကူနာမှာ remote source စာပြီးပေးနေဆိုတော့ဆက်အောင်သိပြီပေးနေအိစာဘစ်ဆက်ယူသုံးလို့ရပြီအတော့မဆိုမတော့ငင်းလေးမှာဆက်ပါလို့မလဲဆိုတော့ကိုတစ်ပဲလေးကိုပြတာတစ်ခုရှိတယ် nested dash en နဲ့ပြန်ကြည့်ပြယူသုံးပြီးတော့ထူးခြားချက်ကိုမြင်ရတယ်ဟာနောက်ပြန်တော့ပဲ service လဲဆိုတော့ဟုတ်ပြီ acronym တင်တာကောင်းပြီအဲဆိုရင်ခုလက်ရှိဆရာတို့နော်ဟာလာဒီ127နေမကြည့်နဲ့နော်ဆရာတို့နော်ဟာနောက်ပြန်မှာဒါ acronym software တင်တာနော်နော် software ကအကုန်လုံးမှာဆိုတော့အကုန်လုံးတက်ပြီးတော့ဒါနောက်ပြန်သွားမယ်အဲ့တော့ဒါဆိုရင် CMD နားခေါက်မယ် nested speed dash နဲ့ကြည့်လိုက်တယ်ဒါဆက်ကုနာမှာလုံနေရရနော်အဲ့ဆရာတို့ဒီမှာလောလောဆယ်ကြည့်တာဒီပုံစံလေးမြင်နေရနော် Okay ကောင်းပြီဒါဆိုရင်ဆရာခု remote source ပဲတော့တုံးလိုက်တော့ခုနကတုံးရပါရနော်ပုတ်ပွင့်နေပြီအနားခေါက်လိုက်ဒါဆိုရင်တစ်ဖက်ကုနာရဲ့ RDP service ကိုဆရာကြီးတုံးလို့ရပြီโอเคเอาตะพักคุณน่ะ RDP service ကိုဆရာယူသုံးရတယ်ဆိုတော့ဒီကွန်ပျူတာနေ nested speed dash ရနေဆက်ချက်ပြန်ကြည့်မယ်เนาะဘယ်လိုပုံစံမြင်ရမလဲဆိုတော့ကြည့်အောင်အနာခေါ်မယ်เนาะ nested dash ရအနာခေါ်ပါစေခေါ်တော့ဆရာပြကျင်တာက server ရဲ့ so IP က1000 2ဖြစ်ပါတယ်ဒါတော့ဆရာခုတုံးပြုလိုက်တဲ့ support number လေးပါ client ကတုံးလိုက်တာချက်ချင်းနဲ့ပို့ဖြစ်မယ်လို့ဆရာပြောပြပါဘူးအခုဒီမှာမြင်နေရပို့လေက50690ဒါ SO IP ဒါက SO port number ဒါဆက်သွားတဲ့ destination IP destination port number 2389
ဘာဖြစ်နေပြီလဲဆို established established ဆိုတာ client နဲ့ server ကြားမှာ connection ချိတ်ဆက်ထားပြီးွားပြီ connection တိဆောက်ထားနေ connection တိဆောက်ထားတယ်ဆိုတဲ့အကြောင်းကရေးပြတာဘာလို့လဲဆရာဒီမှာရှိနေတဲ့ remote store ဆရာတုံးနေမြတ်ကလည်းဘယ်လို server နဲ့ client ကြားမှာ connection established ဖြစ်နေမှာအဲ့ဒါဆရာရဲ့ computer ဒီ computer ကနေကြည့်ရမမြင်အောင်နော် server ဘက်ကနေကြည့်နေဆရာဘယ်လိုမြင်ရလဲဆိုတော့ပြန်ကြည့်ကြည့်ရအောင် server ကနေကြည့်မယ်ဆိုရင်သူရဲ့ 10001IP သူရဲ့ပို့နံပါတ် 3389ကို 10025060690 ကလာချိတ်ထားကြအောင်ဆက်လို့တွေ့ရမယ်။ဒါ DCP session လာချိတ်ထားဆိုတော့မြင်နေရတာဒါပြနေတာ။ဘောပေါလာမင်းနော်။ Okay ။ဟောမိဒါဆိုရင်အဲဆရာခု remote store service တုံးနေလို့ဒီလိုမျိုး connection ချိတ်ထားတာမြင်ရ။ဒါဆို remote store service မတုံးတော့ဘူးဖြုတ်လိုက်တော့မယ်။ connection ပြန်ပေးလိုက်ပြီဆိုရင်အဲ့ဒီ establish ပျောက်သွားရင်မတွေ့တော့ဘူး။ကြည့်ကြည့်ရအောင်နော်။ရှိသေးလား။ရှိသေးလား။ရှိတော့။ဟုတ်ပြီနော်။ဒါဆိုရင် server နဲ့ client ကြားမှာဆရာက server client ကြားမှာဆက်လို့နော်ဟာလား client ကနေချိန်တဲ့ခါကျရင် connection ချိန်တဲ့ခါမှာဘယ်သူကပဲချိန်ဆို client ကနေဘယ်သူစီလန်းချိန်မှာလဲ။ server စီကိုလန်းချိန်မယ်။ဒီချက်ဆရာသတိထားအောင်နော်။အဲ့ဒီ client program မှာဘာလုပ်ပေးရလဲဆိုရင် server ရဲ့ IP ကိုဆရာတို့ကိုယ်တိုင် input သွင်းပေးရတယ်ဒါတစ်ချက်ရှိတယ်ဟလာ RAM of phone နဲ့ MSCSC ခေါ်လိုက်တယ်ဒီမှာဆရာတို့ IP ထည့်လိုက်တယ်ဘယ်သူ IP လဲ server ရဲ့ IP ဘယ်ထဲမှာထည့်ရလဲ client program ထဲမှာဆရာတို့က server IP ထည့်ပေးလိုက်တာအဲ့လိုထည့်ပြီးတော့အဲ့ server ရဲ့ connection ကိုဆရာလှမ်းသုံးမယ်ဟိုဘက်မှာ RTP service ပေးနေဆိုသူတင်နိုင်ပွင့်ဆရာတို့မှာသုံးလို့ရတယ်သုံးတဲ့အခါမှာ server နဲ့ client ကြားမှာ TCP session တိဆောက်ပြီးသားဖြစ်သွားပြီ establish ကြောင်းမြင်ရတယ်နော်ဆောက်ပြီပါ Okay next step with session နဲ့ပြန်ကြည့်ကြောက်ဒီမှာဘလို့မြင်လိုက်ရဆိုတော့ TCP session establish ဖြစ်တာကိုမြင်နေရတယ်102 support 101 3389ဒီမှာ establish အဲ server client နှစ်ခုကြာ connection ချိတ်ထားကြောင်းဆိုမြင်ရအဲ့လို server client နှစ်ခုကြာမှာ connection ချိတ်ထားပြီးွားပြီဆိုရင် data ပို့တဲ့အခါမှာ server လည်း client ကိုပို့လို့ရတယ်လို့ client လည်း server ပို့လို့ရပါတယ်ဘလို့နားလည်တာမလို့ဆိုရင် server နဲ့ client မှာအဓိကက client က server ကိုအမြဲတမ်းချိန်မယ် client ဒီ server ကိုချိန်လိုက်တာနဲ့ server နဲ့ client ကြားမှာ TCP session establish ဖြစ်နေပြီဆိုရင် data ဒီ client ကလည်း server ကိုပို့လို့ရတယ် server ရဲ့ client ကိုပြန်ပို့လို့ရပါတယ် bi directional လို့မြင်ရမယ်အပြန်လှန်ပို့လို့ရနော် okay အခုဆို data တွေပြန်လှန်ပို့နေရပါလေတော်တယ်အခုဒီမှာ room တစ်စောကြည့်ဆက်ကွန်ပျူတာထဲမှာမြင်နေရတယ်ဟာလာဒါဘာလို့လဲဆက်ကွန်ပျူတာထဲကနေ download ဆွဲပြီးကြည့်နေတာအခုဆရာဒီကွန်ပျူတာပေါ်မှာဆက် RAM ဖွင့်ပြီးတော့ CMD device ကောက်ဖွင့်လိုက်တယ် input သွင်းပေးလိုက်တာဟာဆရာနေဆောင်းနေနဲ့မြင်မှာတော့ CMD ပေါ်လာတယ်ပေါ့တကယ်နောက်ွယ်မှာအဲ့ CMD ဆိုတဲ့စကလုံးလေးကိုတည်ဖို့အတွက်နောက်ွယ်မှာဘာလို့ဘယ်ကနေသွားဝါချိုးပေါ်နေပဲတည်သွားတာဒါဆရာ input သွင်းလိုက်တာအဲ့ CMD ဆိုတဲ့စကလုံးကို RAM ပေါ်မှာလာပြီးတော့ဆရာတို့ output လာပြပေးတယ်အဲ့ဆရာတို့ရဲ့ဆရာတို့ရဲ့ machine နဲ့ client ကပေါ့ download ဆွဲပြီးတော့ပြန်ကြည့်လိုက်တာ client နေပဲ input သွင်းတယ် error လောက်လိုက်တယ်ပြီးရင်အဲ့ဒီ server နေတစ်စင်းကျောက်လိုချင်တဲ့ information ကို client စီကို download ဆွဲပြီးတော့ပြန်ပြပေးတယ်။နားရလား။အဲကြောင့်မို့ data တွေကအပြန်လန် server နဲ့ client ကြားမှာပို့လို့ရပြီလို့ဆရာတို့နားလည်ထားမယ်။အဲ့တော့စာလိုပြောရင်ဘယ်လိုခေါ်လဲဆိုတော့ server နဲ့ client မှာ client ကနေ server စီကို data ပို့ရင် upload လို့သုံးတယ်။ဟုတ်နော်စာလိုပြောရင်လေ။ဟုတ်လား client က server နေပြီးတော့ client စီကို data လှမ်းပို့ရင်ဘာလို့သုံးလဲ download လို့သုံးတယ်။ရမလား? upload download ဆိုတာ english စကားလုံးမှာ။ဟောမြန်မာလိုပြောရင်တော့ငါတယ်မှာရှိတဲ့ data ကိုမင်းယူလိုက်မင်းတယ်မှာရှိတဲ့ data ကိုငါယူဒီလိုပြောလိုက်တဲ့တိတ်ပဲ။အဓိက server client နှစ်ခု connection establish ဖြစ်နေပြီလို့ပြောတယ်။အဲဆို data ကအပြန်လန်ပို့လို့ရတယ်။ဒီသဘောတရားကိုနားလည်ရမယ်။ဒါဆိုရင်ခုဆရာတို့ထပ်ပြီးတော့နောက်ထပ်ဒီမှာ remote store service သုံးတယ်နော်။သုံးနေမြား color balloon ဆရာတို့ establish ဖြစ်နေအောင်ဒီမှာတွေ့နေရတယ်။နောက်ထပ် service ခုဒီမှာ run လိုက်မယ်။ထပ် run မဲ့ service လေးကတဲနေပေါ့။ကျလို့ပြလိုက်ဒါဆို10နဲ့စာပြီး run ပြီဆိုတော့ဒီကုဏောင်ပို့နံဘလောက်ပွင့်ပြီလဲ23ခုနက23မရှိဘူးနော်အခုဆက်ထပ်ကြည့်ပြရမယ်အနောက်ခေါက်ဘယ်သူ listen လုပ်ပြီလဲဒါဆို server ရှိရင်အဲ့ server ကိုလှမ်းသွင်းဖို့အတွက်ကိုယ့်ခုနကမပါရှိရပါလေ10 100ဘလောက်လဲ1ခုနကဘလောက်လဲ23ဆက်အနောက်ခေါက်ပြရမယ်10နဲ့စာပြီးသုံးလိုက်ရပြီ user name password တောင်းနေ user name က user password ထည့်လိုက်မယ်ဆက်တော့ခဏရောက်ပါလိမ့်။ IP ကိုဖိနက်ကြည့်လိုက်ရင်ဆရာရောက်နေတာဒီကုကုနာမဟုတ်ဘူးเนาะ။ကိုယ့်ကုနာကိုပြန်ရောက်နေအောင်မဟုတ်เนาะ။
အမ်ဘီယူချင်းဘာလို့အမ်ဘီလဲစားအမ်ဘီဘလောက်လဲ30တခြားခုနောက်ရောက်လာသူတဲနဲ့နဲ့ရမတ်ဆော့ကွာချာချက်ကတော့တဲနဲ့ကတော့ကွန်မန်လိုင်းနေနှံ့ထိန်တာဒါပေမဲ့မတုံးအောင်နော်သူကလုံးဝလုံးချုံမှုရှိ clear test နဲ့သွားတာဒီပုံမှာရိုက်သမျှစာသားတွေကတော့နောက်ပုံမှာ buy and christian method မှာမတုံးတော့ဘူးအဲ့တော့ပြင်မှာတော့ဒီတဲနဲ့စာပေကမတုံးအောင်နော်နားလည်အောင်စာတင်တဲ့ချိန်မှာသဘောတရားနားလည်အောင်သာပြပေးနေတာပါမစီဒါဆော့ဘောသွားလိုက် MK တရားလုဒါဖြီးလုပေးလိုက်ကျဲဒီမှာနောက်ခဏကြာအနာခေါ်လိုက်ဒီပုံမှာ folder တစ်ခုရောက်လာတယ်ဒါရှိနော်โอเคအပင်မှာ echo အဲဒီမှာ hello.dac file စာလေးရောက်လာတယ်နော်အဲ့ဒါမှာ minus ဆိုတာရှိโอเคအပြာနော်ကြာတဖက်ကုနာကိုကွန်မန်လိုက်နှက်နေတာ။โอเคဒါဆိုရင်ဆက်ရုတ်ဒီမှာ nested နဲ့ထပ်ကြည့်လိုက်ဘယ်လိုမြင်ရမလဲကြည့်ကြည့်အောင်။ဒီ server so IB 1002 support number 50776ကဘာလို့တုံးတာလဲဆိုရင် remote source service ကိုတုံးတာလား။နောက်တစ်ခုကဘာလို့တုံးတာလဲ။ tenant တော်နေဒီနော် tenant service တုံးတာလား။establish ဖြစ်နေဆိုဆက်တူဟောဘီ rdb service မတုံးတော့ဖြုတ်ချလိုက်ပြီဒါဆိုရင်ဒီမှာဘယ်သူပဲကြံတော့မလဲ rdb service ကပြုတ်သွားပြီဆိုတော့ဘယ်သူပဲကြံတော့မလဲတဲ့နဲ့ဟောဘီဆက်သုံးနေတဲ့ column ဒီတဲ့နဲ့က accessory ဖြစ်နေမှာเนาะတဲ့နဲ့မတုံးတော့ဖြုတ်လိုက်တော့မယ်ဆိုရင် is it ထွက်လိုက်ပြီဆိုဘယ်ရောက်ပါလဲခုခုနကကိုဒါဆိုရင်ဒီမှာရှိနေ establish လည်းမရှိတော့ establish ပြုတ်သွားပြီ okay ဒီဘက်ရောက်နားလည်ရမယ်เนาะကောင်းပြီအစာဝနဲ့ client ကြမှာနှစ်ခုပေါင်းမှာတစ်ခုဖြစ်တဲ့ program ဆိုတာမှတ်ထားနော်အဲ့ဒါ TCP UDP protocol TCP UDP protocol တွေစီစာဝနဲ့ client ဒီလိုနှစ်ခုနဲ့ပဲတွဲပြီးလုပ်လို့မှာနှစ်ခုပေါင်းမှာတစ်ခုဖြစ်တဲ့ program မျိုးစားတွေပါအဲ့တော့အခုဆရာထပ်ပြီးတော့နားလည်အောင်ဗာထပ်ပြမယ်ဆိုလို့ရှိရင်ဆရာကိုယ်တိုင်ဒီမှာတိဆောက်ထားတဲ့ server client program လေးရှိတယ်ဟုတ်လားကိုယ်ကိုယ်တိုင်တိဆောက်ထားဆိုတော့နာမည်တော့မပေးရသေးဘူးဟုတ်လား web server လား main server လား chat server လားအဲ့လိုမျိုးရှိဆောင်မရှိဆရာတော့ရွေရတော့ဒါချက်တော့ပဲရေးလိုက်တာအဲ့တော့ချက်စာပါလို့ပြောလိုက်ရဒါချက်ဝင်မဲ့ client ကိုဘာသာကိုရေးတဲ့စာပါဆိုတော့ကိုဘာသာကို client ပြန်ပြီးစောက်ရတယ်နှစ်ခုပေါင်းမှတစ်ခုဖြစ်တာလေဟုတ်လားဒီမှာတော့ရေးတာတဲ့ဥစ္စာလေဒါ client အတွက်ရေးတာအဲ့လို server client ရေးတာတွေမှန်သမျှအားလုံးဒီ socket programming နဲ့ရေးကြတာဖြစ်ပါတယ်เนาะဘာနဲ့ရေးကြလဲဒီ socket programming python နဲ့ရေးကြိုက်တာနဲ့ရေးဟုတ်မလားအောက်မီဒါက client program server ဘက်ကိုသွားမယ်လာ program ရေးတတ်မယ်ဆိုတော့ programming method သွားမှာရမှာเนาะဆိုတော့ normal game သွားမှာဖြစ်လို့ဒီသဘောတရားတွေသိဖို့ပဲလိုတယ်မရေးတတ်တာဘာမှမဖြစ်ရမှာเนาะအခု program ရေးတတ်ဖို့တည်းသင်ပေးတာမဟုတ်ဘူး okay ဆိုတော့ရေးတာပြီးသားလေးကိုပြပေးလိုက်တာဒါဖက်ကနေပိတ်သွားတယ်ကောင်းပြီဆိုတော့ဒီဘက်ကိုကြည့်ကြည့်ရအောင်အဲ့ဒါဆိုရင်ဒီမှာဆရာတို့ server server ရဲ့တောင်ကအများနဲ့ listen လုပ်တယ်အဲ့ဆရာက server ကိုဒီ server ကိုဆရာပို့နံပါတ် block နဲ့ကြီးတာဆိုတော့45လုံးဒီ45လုံးဒီ16 bit ပဲ16 bit အတွင်းမှာပဲရှိရမှာ16 bit ကကြော်သွားလို့မရ16 bit ကကြော်တဲ့နံပါတ်က65535အထက်က16 bit ကြော်သွားပြီလေဘာပေါ်လာမသိဘူးပို့နံပါတ်ဒီဘလောက် bit နဲ့လွတ်လို့နေရလဲ16 bit ဟော26ထက်စာ02 65535အဲ့ထက်ကြော်ရင်တော့မရဒါကြောင့်မို့ဒီသူဒီ16 bit အတွင်းမှာပဲရှိပါတယ်အပို့နံပါတ်တစ်ခုဆက်တတ်မှတ်ထားလေကောင်းပြီအဲ့တော့ဆက်ပါလို့လို့ဆိုရင်စိတ်လိုက်မယ်ဒီ server ကို run တော့မယ်နော်ဒီ server ထိုင်တတ်ဖို့မလိုတော့ဒါဆိုဒီဟာတွေကအခုသင်နေတာဒီ server နဲ့ client TCP protocol ရဲ့ပုံစံ UDP protocol ရဲ့ပုံစံတွေနားလည်ဖို့အတွက်ဒါတွေလိုက်သင်ပြနေတာအပြင်မှာကိုယ့်အနေကိုဒီ server run mode လုပ်ဖို့အတွက်သင်နေရမဟုတ်ဘူးเนาะသဘောတရားကိုသိကြရင်ဒါအဲ့ဒါဒီကိုယ့်အနေကိုဒီ program တွေရေးရမှာလည်းမဟုတ်ဘူး server web server main server ထိုင်နေတဲ့ Microsoft server ဝင်မယ် web server ထိုင်လို့ရတယ်ဟုတ်လား main server ထိုင်နေတဲ့ Microsoft Exchange ဝင်မယ် main server ထိုင်လို့ရတယ်အဲ့လိုသွားတာเนาะကိုယ်နဲ့ကိုရေးဖို့တက်ပြောနေမှာမဟုတ်နော်ဆာဗာဆိုတဲ့သဘောတရားကိုသိဖို့ client ဆိုတဲ့သဘောတရားကိုသိဖို့နော်ဒါကိုရှင်းနေတာဆာဗာ client ဒါဆိုအဲ့လိုမျိုးနှစ်ခုကြားတိုင်းကြားတိုင်းမှာသူတို့ဒီဘယ်သူပုံမှန်လဲလို့ကြားတယ် TCP တော့မဟုတ် UDP protocol ပေါ်နေပဲလဲလို့ကြားမှာနော် Okay TCP UDP ဆိုတဲ့အတန်ကြားလိုက်ရင်လည်းအများအားဖြင့်တစ်ခုတည်းလို့မှတ်မှတ်နေနှစ်ခုဆာဗာရှိတယ် client ရှိတယ်
ကွန်ပျူတာတစ်လုံးထဲမှာဆိုရင်လဲစာပါရှိမယ် client ရှိကွန်ပျူတာတစ်လုံးထဲလဲเนาะအဲ့ service run နေတယ်အဲ့ service ကိုဘာနဲ့ပဲပြန်ချိန်ရမှာလဲတစ်လုံးထဲမှာလဲ client နဲ့ပဲပြန်ချိန်ရမှာဟုတ်ပြီเนาะကွန်ပျူတာနှလုံး꿰သွားတယ်အဲ့ကွန်ပျူတာနှလုံး network မိမယ်ဆိုရင်တစ်ဖက်ကစာပါဖြစ်ရမှာတစ်ဖက်ကဒါပဲရိုးရိုးလေးပဲဆိုတော့ဒီနေ့ကတစ်ကဘာလုံးကြည့်လိုက်အကုန်လုံး ATCB ပေါ်မှာသုံးဖို့ UD ပေါ်မှာနှစ်ခုစလုံးအဲ့ပုံမှန်မိနေကြတာသုံးနေရဓာတ်တွေပဲလေ TCB ဘောကသွားတာရှိတယ် UD ဘောကသွားတာရှိတယ်ဒီလိုအဲ့တော့တေချာဘောတစ်ဖက်ကစာပါဖြစ်အောင်တစ်ဖက်က client ဖြစ်ရမယ်ဒါပဲအဲ့တေချာဘောကိုကတော့စာပါမဖြစ်နိုင်ကိုဘက်ကတော့အမြင်နဲ့ပါဖြစ်နေပါလေ client ဟုတ်ပြီနော်ကိုဖုန်းထဲမှာထည့်ထား application တွေအကုန်လုံးဓာတ်တွေပဲလေ client နေပဲ internet မဖွင့်မဒီတိုင်းသုံးကြည့်ပါလားရလားမရအောင်စိတ်ချဘာလို့လဲ IP မရှိဘူး IP မရှိတကောင်းနေတော့ဘယ်သူမှမမိနိုင်နော်လား internet ကလည်း internet မိဖို့အတွက်ကိုနောက်ွယ်မှာအဲ့ဒီ network မိဖို့အတွက်ကိုလောက်ထားတဲ့ process တွေအများကြီးပဲဟုတ်ပြီနော်အခုမှတည်းက network မိချိန်တာကွန်ပျူတာနှလုံးလောက်ချိန်ပြတာပဲရှိသေးတယ်ဟုတ်တယ်နော် network မိဖို့အတွက်တကယ်တမ်းပညာရေးတွေကနောက်ွယ်အများကြီးရှိတယ်အဲ့ network မိဖို့ဆိုရင်စကလုံးလေးတစ်လုံးရဲ့နောက်မှာဟုတ်ပြီနော် network မိရင်ဘာလုပ်မှာလဲအဓိကပြန်အနှစ်ချုပ်ပြန်ကြည့် network တွေဆရုံးနီးလန်းမြို့မြို့နဲ့ network တွေမိဖို့အတွက်စူးစမ်းပြီးတော့လောက်ကြတယ်ချိန်ကြတယ်နောက်ဆုံးတော့ဗာလဲသူတို့လင်မယားနှစ်ယောက်ပဲ server နဲ့ client ချိန်နိုင်မှာပဲဥပမာနေပြောတာလေဟုတ်လား server client ဆိုတော့ဟိုဘယ်လိုပြောမလဲဆိုတော့ကြပြဆန်းဆန်းပြောရင်နှစ်လောက်ပေါင်းမှတွေ့ရလို့လည်းပြောလို့ရဟုတ်ပြီနော်နှစ်လောက်ပေါင်းမှတွေ့ရဟာလားဒါမှမဟုတ်ဗာလဲလင်မယားပေါ့ဟာလားသူတော်တော်ပဲအမြဲတမ်း TCP တို့ UDP တို့အဲ့တိုင်းပဲသွားတာဟုတ်ပြီနော် server နဲ့ client okay ပုံသင်မှတ်တာကောင်းပြီအဲ့ဆိုရင်ဒါ TCP server နော် okay ဆက်ရေးမယ်အနောက်ဟုတ်DCB server ဆရာဒီမှာ run လိုက်ပြီဆိုတော့တေချာဘောက်ဒီဆက်မှာ port number ဆရာ run လိုက်တဲ့ server အတွက်ကလေးလုံး testing နေနဲ့ရေးပြတာဖြစ်လို့ဟုတ်လားဟို buffer ဖြစ်တဲ့ server တော့မဟုတ်ဘူးเนาะအဓိကတော့ chat အတွက်ပဲပေါ့4 1 2 3 4 okay 4 5လုံးဘာလုပ်နေလဲ listen ဒီမှာ server ထိုင်လိုက်ပြီလေ okay တော့ number run နေအဲ့တော့အခုဒီမှာဆရာ server ထိုင်လိုက်တယ်ဆိုတော့ဒီနေရာမှာဆရာဘာပြောချင်လဲဆိုတော့ server လို့ပြောတဲ့နေရာမှာ server ဆိုတာ service ပေးတဲ့သူเนาะဆာဗာလို့ပြောတဲ့ခါမှာဆာဗာဆိုတာ hardware လား software လား software လို့နားလည်တာမဟုတ်နော် service ပေးတဲ့ program run လိုက်တဲ့ computer ဆိုတော့ဘယ်လိုတင်စားပြီးခေါ်တာလဲဆာဗာလို့တင်စားပြီးခေါ်တာအဲ့မဲ့တခုတော့ရှိတယ်ပေါ့တကယ်တမ်းတစ်ကဘာလုံးတိုင်းတာနေနဲ့သုံးမဲ့ဆာဗာဥပမာ user အယောက်တစ်ထောင်လောက်ရှိတဲ့ organization ကအသုံးပြုမဲ့ဆာဗာတွေအဲ့ဆာဗာတွေကို server run မယ်ဆိုရင်အဲ့ဆာဗာတွေရဲ့ requirement ကဥပမာဖြစ်ဒီဆာဗာကိုကိုက run တော့မယ်ဆိုအဲ့ဆာဗာရဲ့ hardware requirement ဘယ်လောက်တောင်းလဲဆိုတော့ run က 256GB တောင်းRAM လောက်လေ 256GB ဟဲ့ဒီ storage ကတရက်နှစ်ရက်တိမ်မှာမဟုတ်နှစ်နဲ့ချီပြီးတိမ်မှာနှစ်နှစ်သုံးနှစ်လေးနှစ်ငါးနှစ်၆နှစ်ခုနှစ်ရှစ်နှစ်ဆယ်နှစ်နှစ်နှစ်ဆယ်ဒီလိုလာတော့မှာ storage တိမ်မှာတော့နေ့တိုင်းတိမ်မှာ data အဲဆိုဆရာတို့အသုံးပြုမဲ့နော်ဟာလာအဲ့ဒီ RAM ပဲဆိုရဲ service ကိုဟုတ်ပါနော်ဒီ service ပေးမဲ့ program RAM ပဲဆက်ကိုဆရာဒီလို laptop ပေါ်မှာတင်ပြီးသုံးမယ် RAM 256GB ရနိုင်လား256 GB မရနိုင်နော်โอเคဒါဆိုရင်ဆရာတို့အိမ်မှာသုံးနေတဲ့ desktop PC ပေါ်မှာတင်သုံးမယ်ဆိုရင်ရနိုင်လားမရနိုင်ပြီးတော့ဆရာသုံးမဲ့ server က user အရင်များနေ ਉਹ လေ processor ဆို၄လုံးအောင်လုပ်မယ်အဲ့ processor တစ်လုံး32 core ရှိရမယ်32 core ဆိုတော့၄လုံးပေါင်းလိုက်ဘလောက် core လဲပြန်တွက်ကြည့်လိုက်ပါနော် 128 core ဟုတ်ပြီနော် 128 core ဆရာခုသုံးတဲ့ဒီ computer ထောက်ပံ့နိုင်လားအဲ့လို computer မျိုးရှိလားစီလာမရှိလားဘလို့မြင်လဲဟမ်ရှိတယ်အဲ့ဒါပြအောင်နော်ဒုပြမယ်ဒီကွန်ပျူတာလေးကိုချစ်ကြည့်လိုက်နော်အဲမှာ CPU 4လုံးတက်လို့ရတယ် CPU ဘယ်လုံးလဲ1 2 3 4လုံးmemory card မြင်နေနော်တကက်ကို 64GB လို့မှတ်လိုက်အိမ်သုံးဆက်တွေမရအောင်နော်တကက်ကို 64GB အပြစ်တက်ပလိုက်မယ်ဟုတ်ပြီပြီးရင်သူရဲ့အရှိမရှိရဲ့ storage ဟာဒီဒီနော် okay ဟာဒီဒီကောင်ဆိုရင်ဘယ်လုံးတက်လို့ရမလဲဆိုရင်3ဒီကောင်16လုံး16 32လုံးဟာဒီဘယ်လုံးလဲ32လုံး okay ဒါတို့တစ်လုံးတန်းတရာပါရှိမယ်တစ်လုံးဘယ်လောက်လဲထည့်လိုက်ပါโอเคคอมพิวเตอร์เนาะอခုမြင်နေရတဲ့ computer ကိုယ်ဘက်တွေအပြင်မှာကွာဒီလို computer မျိုးကိုယ်ဘက်တွေနော်ဟာလာဝယ်မယ်ဟိဆိုရင်ကိုယ်ဘက်ဒီ computer ဝယ်မယ်ပေါ့เนาะဝယ်မယ်ဟိဆိုရင်ကိုယ်ဘက်တွေဟိုရည်ရွယ်ချက်ပေါ့ရည်ရွယ်ချက်တစ်ခုရှိပြီလေဒီ computer ဝယ်ပြီဆိုတော့
ဟုတ်လားကိုရဘယ်ဒီအဲ့ဒီကုနာဝယ်ပြီးတော့ဝယ်ပြီးဆိုရင်ရွေချက်ကဂိမ်းဆော့မှာလားဟမ်ဆိုင်ဆိုင်လို့ကြမှာလားတချင်းနာထောင်တို့ဝယ်မှာလားတွေ့တွေ့တွေ့ကြည့်လေဒါလည်းကုနာအကုန်လုံးလို့ရတယ်ရတယ်တချင်းနာထောင်ရဆိုင်ဆိုင်လည်းလို့လို့ရတယ်နော်ဟုတ်ပြီနော်မူဗီလည်းကြည့်လို့ရတယ်အဲ့တော့ဝယ်မှာလားဒီကုနာဒီကုနာတလုံးဝယ်လိုက်ပြီဆိုတဲ့ဟိုကရွေချက်တစ်ခုတော့ရှိတယ်လေအဲ့လောက်များတဲ့ပမာဏဆရုပ်ဝယ်တော့မှာအနည်းဆုံးဘယ်လောက်ကုန်မလဲဆိုရင်ဒီ server အခုဆရုပ် run လဲသူကအပြည့်စိုက်ပြတာလေ CPU လဲလေးလုံးအပြည့်တက်ပြတာလေနောက်မှာ power supply ဆိုရတာနှလုံးတော့လေနှလုံးတက်လို့ရတယ်ဂျူရယ်လေး power supply မှာဂျူရယ်ဂျူရယ် power supply မနောက်မှာသူနောက်ဘက်ပို့ထည့်တာနောက်ထပ်ကတ်တွေလိုချင်ထပ်ဆိုက်လို့ရတယ်ကဲအဲ့ဒါဝယ်ပြီးွားကိုတပည့်ဒီကွန်ပျူတာကြီးဝယ်ပြီးတော့ game ဆော့ကြပါလား size size တွေလောက်ကြပါတချင်းနေနှာထောင်ကြပါလားဟမ်ဒါတို့ဒီကုနာဝယ်ပြီးွားရင်ရွေချက်ကဘာလို့မှာဆိုရင်ခုနလိုမျိုး performance hardware requirement အများကြီးတောင်းပါတယ်ဆိုတော့စာပစ်ပေးတဲ့ program ကိုဘာလို့တော့မှာဒီကုနာပေါ်မှာတင်ပြီးတော့ run မှာဖြစ်လို့အပြင်မှာဒီကုနာတွေလည်းဘာလို့ခေါ်လိုက်ကြတယ်စာပစ်လို့ပဲခေါ်လိုက်တေးကြပေါ့ဒီကုနာပေါ်မှာဘာပဲ run မှာလဲစာပစ်ပေးတဲ့ program ပဲ server run မှာဒါကြောင့်သူတို့စာပါလို့ပဲခေါ်တာတကယ် server ဆိုတော့သူတို့က hardware ကြီးသူတို့က server မဟုတ်ဘူး server ဆိုတော့အဲ့ဒီကွန်ပျူတာပေါ်မှာ run မဲ့ software နားလည်လားဟာဝန်နဆော့ဝဲကွဲအောင်ပြောတာเนาะလေးနဲ့ဝန်နဲ့ကွဲပါရင်เนาะโอเคသိအောင်လို့เนาะဆာဗာနဲ့ဆာဗာဆိုတာဟာဝဲမဟုတ်ဘူးဆော့ဝဲเนาะโอเคကောင်းပြီအခုသုံးမဲ့ကိုသုံးမဲ့ service ကဟလာ user ပေါင်းများများဆိုသုံးမဲ့ service လား user နည်းနည်းပဲသုံးမဲ့ service လား user နည်းနည်းပဲသုံးမဲ့ service ဆိုတော့သူ့ထက်တတ်တာရဲ့ service မျိုးတွေ server မျိုးတွေเนาะကွန်ပျူတာမျိုးတွေဝယ်သုံးပါမှာเนาะသူ့ထက်တတ်တာဆိုခုနပြတဲ့ကွန်ပျူတာထက်တတ်တာတဲ့ကွန်ပျူတာတွေရှိသေးရဲ့เนาะအဲ့ဒါကတော့ဒီလိုမျိုးစပါတော့ဒဲအာ320ပေါ့ဒီကောင်းလေးကြာစပါသေးစားလေးတွေပေါ့အပြင်မှာဒီကောင်းလေးစားပေးတဲ့ programmer ram ပေါ့လုပ်ငန်းဝင်မှာစာဝါထိုင်ဆိုတဲ့ဒီလိုမျိုးနဲ့ထိုင်မှာအနည်းဆုံးဒီလောက်ဝယ်သုံးလိုက်မယ် CPU ကနှလုံးတက်လို့ရတယ်နော်ဟာလားမှားတဲ့ပုံမျိုးတွေကွာတစ်လုံးနဲ့မှားတစ်လုံးနဲ့ပါမယ်နှလုံးမှားရင်ဒီမှာကြည့်ဘယ်နှလုံးလဲနှလုံးတွေ့ရနော် CPU တစ်လုံးတမှာ memory လည်းထပ်ဆိုင်လို့ရသေးရနော်โอเคကိုမှားတဲ့ပုံတော့မှုတည်နှလုံးမှနှလုံးထည့်ပေးလိမ့်မယ်တစ်လုံးမှတစ်လုံးနဲ့ထည့်ပေးပါเนาะဟုတ်ပြီအခုဆရာတို့ကဘာတွေပြောနေလဲဆိုတော့ဒီမှာဆရာနောက်ထပ် client program တစ်ခုဒီမှာထပ် run တော့တယ်ဒီ program လေးကိုဆရာခုနဖွင့်လိုက်တယ်เนาะ client program လေးဒီ client program အိုင်းမှာကိုသွားမဲ့ server ရဲ့ IP ကိုရိုက်ထည့်ပေးရအောင် destination IPထပ်ပြီးွားနော်ဝါနဆူဆူွားအဲ့ဒါထည့်ကြမလို့အဲ့ဒါတော့မင်းโอเคဆရာအနာမခောက်ခင်လေးမှာဗာပြသက်ဆီ nested anid sd ရေဒီ nested dash ရေဆာဗာနဲ့ client ကြအောင်နော်ဆိုဆိုရင်ဒီမှာ1001ကနေပြီးတော့1002ကနေပြီးတော့1001ကိုသွားပြီးတော့ establish ထားတယ်တွေ့လားရှိလားမရှိနော်โอเคสาวอนาคตโอเคเข้าไปถ้าสมมุติสู IP 1002ผิดชินะปูผิดตัวมาสุปู destination IP 1001ปูนัมเบอร์5ลงโตมา establish โอเคตะคุณน่ะลงนาวออมมีนี่ไปสมมุติตะผัดมาซาวาตู้เยซาวาเนี่ยดีไซน์เนี่ย client เนี่ยเปลี่ยนฉိတ်ไล่ได้อู้สาว data ปูเลยได้ปูได้มาแล้วเนี่ย1001ปู่เนี่ยปู่นัมเบอร์55ลงโห1002 51281ก็ลาฉိတ်ท่าจ้ะเอาซอ data ปู่มาซื้อปู่จี้อ่ะทีนี้เราจะอ่อยันบ่เนาะดีๆก็เราไม่ทันเสียออกตัวมาโอเคปู่มั้ยถ้าสมมุติเซลล์ก็บาลงไปแล้วสมมุติซาวานี่คลายของปู่เราฮัลโหลซาวาฮาวอาร์ยูโอเคฮัลโหลคลายของเราโอเคအနာခေါ်လိုက်ဒါဆိုရင် client လေးရနေပြီးတော့ server ပို့တဲ့ message ကိုကြားပါပြီโอเคဒါဆိုရင်ပြန်ပို့မယ် hello server how are you အနာခေါ် okay ဒါဆိုရင် client ပို့လိုက်တဲ့ message ကိုလည်းဘယ်သူရပါလဲဘာလို့ proof လုပ်ပြရလဲဆိုရင် server နဲ့ client ကြားမှာအပြန်လှန် data ပို့လို့ရကြအောင်တက်တည်ပြနေရနော်โอเคဥမာဆရာက folder ဆောက်လိုက်တယ်
full result my data ဆိုရယ် full right click ခေါက် property ဆက်သွားပြီးတော့ဆက်ပေါက်လိုက်မယ် share လုပ်ပေးလိုက်သိရနော်အဲ့ဒါ share အားလုံးသိရနော် okay share တက်တယ်နော် okay ကောင်းပြီ share လုပ်ပေးလိုက် event share နဲ့သွား share လုပ်ပေးလိုက်အဲ့ share လုပ်ပေးပြီးွားရင်သူ့ထဲမှာ bar run ွားတယ် file sharing service run နေပြီဒါဆို तू ကစပါဗောတစ်ဖက်ကတုံးမဲ့ तू ကပါလေ client client ကတုံးပြီဆိုရင် run off ဖွင့်မယ် bus lab နဲ့ဘယ်သူ IP ရထည့်ရမှာ server ရဲ့ IP ကိုရိုက်ထည့်ပေး तू တုံးမယ်ဒီလိုအဲ့တော့တုံးတဲ့ခါကျရင်ဒါ client ဖြစ်သွားရင်နော်ဒီလိုတုံးတာ။ तू ကနောက်ွယ်မှာတော့လှုပ်လှုပ်တာ SMB ဆရာမရေးပေးလိုက်ရအောင်ခုဒီမှာတစ်ခါထည့်ပေးလိုက်မယ်။ SMB server message block လို့ခေါ်တယ် TCP port number 44 sorry ဟာ445 SMB client နဲ့ပြန်ချရတယ်။ server client ကမှန်မှုပဲလို့တယ်။ तू server နဲ့ तू client နော်ချိတ်ဆက်မိဘူးပဲလို့တယ်။ platform two time two time စသစ်ခေါင်းနဲ့ထည့်ကြရမှာနော်အဓိကကုမ္ပဏီနှလုံးနှောက်ဝမိရမယ်ပြီးရင်သက်ဆိုင်ရာ service ကိုချိန်မယ်သက်ဆိုင်ရာ client ရှိမယ်အဲ့ဆိုရပြီဆိုတော့ကျွန်တော်ဆရာခုဒီမှာ folder ဆောက်ပြီး share ပေးလိုက်တယ်ဒီကုမ္ပဏီလေးပေါ့မှာ wifi နဲ့ဆက်နှောက်ဝချိန်လိုက်တယ်ကုမ္ပဏီတစ်လုံးလေဟာကုမ္ပဏီတစ်လုံး wifi နဲ့ချိန်ထားမယ်နောက်ဆက်မှာ phone ရှိတယ်အဲ့ phone နဲ့ဆက် wifi နဲ့နှောက်ဝချိန်လိုက်အဲ့ဆရာရဲ့ phone နဲ့ဒီကုမ္ပဏီနှောက်ဝမိသွားပြီလို့မှတ်လိုက်တယ်နှောက်ဝမိသွားပြီဆိုရင်ကုမ္ပဏီမှာပေးနေတဲ့ function service ဆရာတုံးနေဆိုဆရာ phone နဲ့မှာပါထည့်လိုက်ရတယ်SME server ဆိုတော့ကိုဖုန်းထဲမှာ SME client ထည့်လိုက်ရတာ။ဒါပေမဲ့ SME client ဘရရမှာလဲ Google Play ထဲမှာ SME client ဆိုရှာကြည့်လိုက်ထွက်လာလိုက်မြန်မာအများကြီး။ကိုကြိုက်တဲ့ program တစ်ခုကိုကောက်ထည့်ပြီးချက်ချင်းသုံးချက်ချင်းချိန်လို့ရတယ်။နားရလား။အဲ့လိုမျိုးပြောချင်တာနော်။ FTP server FTP server ထိုင်တာအဲ့ FTP server ဘယ်လိုသုံးမှာလဲ။ကိုဖုန်းထဲမှာ Google Play နဲ့ FTP client ကောက် run လာရတယ်။ကိုဖုန်းထဲမှာ FTP server ထိုင်နေတယ်ရလားရတယ်ထိုင်။ဒါပေမဲ့တချို့ဖုန်းတွေကျတော့ root down နဲ့ root out ထားဖို့လိုတယ်။ root out ဆိုတာချမှုပေါ့ privilege လေးပဲရဖို့လိုတယ်။server ထိုင်မှုတော့ကတော့လဲမှာမဟုတ်ဟာလားဖုန်းထဲမှာ privilege အဆက်ရမှာဖြစ်မှာအားကြောင့်မလုပ်မရမှာလေ root level ရအောင်လုပ်မရအောင်เนาะ root အဆက်ရအောင် root ဆိုတာက microsoft မှာဆိုတော့ administrator level ရှိတဲ့အကောင့် linux မှာဆိုရင် root ဆိုတဲ့အကောင့်က administrator level ရှိတဲ့အကောင့်เนาะဆိုတော့ linux တက်မှာသိလိမ့်မယ်ဒါတွေ root user အကောင့်ဆိုတာ linux အခုဒါဆက်ကိုယ်တစ်ပည့်တွေသုံးနေ android ဆိုတာ operating system linux os တွေသုံးနေကြတာเนาะဘာ operating system လဲအနာ linux တချို့ပြောလိုက် linux os သုံးလို့ဆိုမသုံးဘူးမသုံးဘူးပြောကိုသုံးနေ os ကအဲ့ဒါ linux သုံးနေကြတယ်ဟုတ်ပြီနော်မှတ်ထားအောင်နော်ကောင်းပြီအဲ့ဆိုရင်အခုဒါ server နဲ့ client ကြမှာ data ပြန်လည်ပို့လို့ရကြအောင်မြင်အောင်ဆရာပြဖြစ်ပါတယ် okay အဲ့ဆိုရင်ဆရာတို့ဒီလို connection ချိန်ထားသမျှ color balloon ဘာဖြစ်နေမှာလဲ establish ဖြစ်နေလိမ့်မယ်အဲ့ဆိုတော့မသုံးတော့ဘူးဆရာပိတ်လိုက်မယ်ဆိုလို့ရှိရင်ไอ้คอนเนคชั่นปิดตัวไปเลยเนาะดูเสียกดปายลงตัวเลยนะกดปายคลายเนาะนอกกว่ามาโหลดได้ดีดีสิดีเนาะดินี่อ่ะชินจาลงไม่ได้อนาคตเลยโอเคปิดออกไปพอปิดเนาะโอเคถ้าสมมุติสรุปอาชีพมาเว็บไซต์7เนี่ยสรุปเนาะตีนให้เลยဒီလိုမျိုးပေါ့နော်ဇောသိပါလေ big ဒါက frame ဒါက packet ဒီမှာ segment ဒါ segment TCP UDP ဒီ TCP UDP တို့က data ပို့တာလားဆိုသူတို့ data ပို့တာမဟုတ်ဘူး data ပို့ဆောင်ပေးတာ IP protocol ပို့တာသူတို့အဲ့ကြောင့် IP protocol မှာမိရတယ်အဲ့တော့ဒီရောဒီ TCP UDP protocol တွေကဘာလို့ပေးတာလဲဟေ့ဆိုလို့ရှိရင်သူတို့လုတ်ပေးတဲ့လုတ်တွေက data ကိုအပိုင်းပိုင်းညီပိုင်းနေရတယ်သူတို့လုတ်တဲ့လုတ်ကဘာလို့ပေးရလဲကျွန်တော် data ကိုပိုင်းပိုင်းနေပိုင်းပြရအောင်။နော်ဆရာတို့တကယ်ပို့မဲ့ data ခုနဆရာတို့နော်လာမှာ okay ဆရာဥမာဖြစ်တယ်မှာဆရာ server တစ်ခုထိုင်လိုက်မယ်။နော်ဘုကကနေ connection ထုတ်လိုက်မယ်။နောက်ဆက် server လို့တက်တိုင်းရမယ်။ရပြီ။ဇက်ထလိုက်ပြီ။ဒီဘက်မှာတော့ခုနက connection ချိန်ထားလေးပြုတ်သွားပြီ။နောက်ခဏနေပြုတ်သွားတယ်နော်တိုင်းဝင်ဖြစ်သွားပြီ။ဟုတ်ပြီအဲ့ဒါဆရာဟိုဘက်ကိုလည်းအဘမှာ run နေတဲ့ server ဒီ server လေးဆက်ပေးလိုက်တော့ run တော့ဘူးဆရာနောက်ထပ် server တစ်ခုတစ်ထပ် run ပြအောင်နောက်ထပ် server တစ်ခုထပ် run ပြအောင်အဲ့ထဲမှာဆရာ run မဲ့ server လေးကဘာ server ပေးတော့ port number က A0 နဲ့လက်လုံးမယ် A0ဒီပုံနော်။ Okay ဆက်ထိုင်တာ Okay လို့ပြောလိုက်ပြီ။ဒါဆိုရင် A0 နဲ့လောက်ပါเนาะ HTTP server
နောက်ဒီဆက်မှာပို့နံပါတ် HDB စားပေ RAM ဆိုဘယ်လောက်ပို့ပါပွင့်ပါလိမ့်မယ် A0 listen လောက်ပြီနော်ဒီကြောင် A0 နောက်ဒီမှာဆရာခုနက watch page what to blow by ရေးထားတဲ့ watch page လမ်းကြောင်းလေးဒီမှာဆရာပြထားတာဒါ watch page industrial issue เนาะဒါမျိုးဒီတော့ဒါလေး watch page okay ဆရာခုဒီ watch page ကိုခေါ်ပြဘာသာပြေးလာမပြေးလာဒီကနေလှမ်းကြည့်လို့ရတယ်နဲ့မတော့001သူဝက်ဆာပါဖြစ်နေနော်အခုခဏခေါ်လိုက်တယ်โอเคဝက်ဆာပြီ run နေပြီဒါဆိုဆရာဒီကနေလှမ်းတော့တုံးရမယ် 1.00 ပေါ့လေ1အနာခေါ်လိုက်လည်းရတယ်ဒီလိုထည့်ပြီးရိုက်လည်းရတယ်ဟုတ်ကဲ့နော်အနာခေါ်လိုက်လည်းရတယ် 101 ဆိုအနာခေါ်လိုက်ရဒီလိုရဒီလိုထည့်ပြီးရိုက်လည်းရပြဿနာမရှိဘူးโอเคဒီမှာ watch page ကြာလာပြီအဝတ်တွေရေးတာလေဆောင်းမှာ watch page ကြည့်လို့ရတယ်လေဟုတ်ပြီအဲ့တော့တကယ်တော့ဒီ web server web server ဆိုတာ http server http client သူ့ server နဲ့သူ့ client မှန်နေဖို့ပဲမှန်နေပြီဆိုတာ ਨੇ သူတို့ရဲ့အလုပ်ကကြတော့သူတို့ရဲ့အလုပ်ကကြတော့ဆရုပ်အပြန်အလှန်လူနားလေတဲ့ format နော်လား application layer လို့ဆိုတော့ခေါ်တော့နော်လူနားလေတဲ့ပုံစံမျိုးဖြစ်အောင်သူတို့ပြန်ပြပေးတာ server ကလည်းပြပေးနိုင်တယ် client ကလည်းပြပေးနိုင်တယ်နော်အခုဆိုရင်ဆရုပ်လူနားလေတဲ့စကလုံးတွေဒီမှာ server format တွေဆိုပြန်မြင်နေရတယ်ဒီပုံစံလေးရေးတာတော့ဒီ watchpage ရေးတာတော့ web developer တွေရေးတာတော့ပေါ့ဆိုတော့အခုနားလည်နေပြီဒီ format တွေဆောက်ပြန်ကြည့်ပြန်သိနေပြီဟုတ်ပြီနော်အဲ့တော့ဒီမှာဥမာအဖြစ်နော်ဒီမှာဆရာဘာလုပ်လိုက်မလဲဆိုတော့ server ထဲမှာ web server မှာခုနဆရာ data တစ်ခုတော့ထားလိုက်တယ် web server မှာဆရာ data တစ်ခုထားလိုက်တယ် data တစ်ခုထားမနော် editor ကစာပါတစ်ခုပေါ့နည်းနည်းခံနော်ဖိုင်ဆိုင်လေးရဆရာခွေထဲလိုက်နော်ဒီဆက်ထဲကိုဆရာကုနာလေးကိုခွေထဲထားတယ်โอเคဒီမှာဒီအရခုပေါ်လာပြီအဲ regular call copy ကိုလိုက် copy ကိုပြီးတော့ equal and order ဒီအောက်မှာဆို right click copy ပြစ်ဆိုလိုက်မယ်ဒီ file လေးဒီ EAC file နော်ဘာ file လဲ EAC အဲ့တော့ဆရာ F2 နှိပ်မယ် server နဲ့ client ကြာမှာနော် data တွေကဟုတ်လားပြန်လည်ပို့လို့ရနော်ဒါဆို general 3လို့ပဲပြေးလိုက်မယ်နာမည်လေးကို okay ဒါ index file နော် index.html ဒါကြောင့် index ဒါကတော့ general 3ပေါ့နော် application လေးအဲ့တော့အခုဆိုရင်ဆရာကဒီမှာအဲ့ဒီခုန file size လေးက block ရှိတယ်ဆိုဆရာကြည့်ကြည့်အောင်နော်49.9 mark 49.9 เนาะဆရာ age data လို့မှတ်ထားတယ် web server ထဲမှာတင်ထားတာเนาะဆရာ age data เนาะဟုတ်ကဲ့ဆရာ login ID data ကို login လာเนาะဒါတခြား server တခြား web server ထဲမှာရှိတယ်ဆရာကုနာနေဆရာ login တယ် http://1001 ဆရာဒီနေရာလေးမှာဆရာဘာမှမလုပ်ဘဲနဲ့ enter ခေါ်လိုက်တကယ်ဆရာရောက်သွားတဲ့လမ်းကြောင်းဟာ indh.index.html default ID ကိုတိုင်းရောက်သွားတာဆရာဒီလို enter ခေါ်လိုက်လေရတယ် default ID ကိုရောက်သွားတယ်အဲ့လိုမဟုတ်ဘူးဆရာ login တာကခုနောက်ပါလေ gns 3.ec ဆရာနောက်ခေါ်လာအဲ့ဒါဆက်ဒါတိုင်းရပြီဒါဒေါင်းလုဒ်ဆွဲချမှာအဲ့တော့ဒီမှာ server တစ်ခုပြောချင်တာ http တစ်ဖက်က server ထိုင်ထားတယ်ဒီဘက် http client ဖြစ်တယ်အဲ့ဒါဆို gns 3ဆိုတဲ့ eac file ကိုဒီ http client မှာနားလည်အောင်လို့ပြန်ပြပေးနိုင်တယ် server ပို့မဲ့ data ကိုဘယ်သူကနားလည်တာလဲ client နားလည်ပြီလား client ပို့မဲ့ data ကိုလည်း server နားလည်တယ်သူတို့နှစ်ခုကဒီလိုယူထားတာဒါပေမဲ့ data ကိုပို့မယ်ဆိုတော့အဲ့ပို့မဲ့ data က mdu site မှာခုနကဘာလို့လဲ40 50 map ပဲထားလိုက်တော့50ပေါ့နော်အဲ့50 map ကို तू ပို့မယ်ဆိုတော့ MTU site ကတစ်ခါတင်နိုင်မှဘယ်လောက်လဲဆိုတော့နှစ်ခုပြန်ခွဲလိုက် byte ဘယ်လောက် byte ပဲပို့နိုင်လဲဆိုရင် TCP header ရယ် IP header ရယ် 40 byte ယူသွားပြီ TCP header 20 byte IP header 20 byte 40 byte ဖြစ်နေပြီအဲ့မှာဆိုတော့ပို့မဲ့ data ရယ် site ကအနောက်မှာဘယ်လောက်ပဲဆက်နေ1460
ဒါဆိုရင် TCP protocol ပို့မဲ့သူဆိုတော့လက်ရှိကစာပါဖြစ်သွားပြီစာပါပို့မှာ client ကယူမှာဆိုတော့ download ဆွဲရဖြစ်သွားပြီเนาะကျွန်တော်စာလို့ပြောမှာလဲ download ဒါဆိုပို့မဲ့သူဘက်အချမ်းမှာရှိနေ TCP protocol ကအဲ့ဒီ data ကိုသူအပိုင်းပိုင်းနေသူပိုင်းဖြစ်တယ်အဲ့ပိုင်းအဲ့ data ဘာလို့ဖြစ်လဲအပိုင်းပိုင်းနေပိုင်းဖြစ်တာဘယ်လောက်ပိုင်းနေ1460 1460 1460အဲ့လိုပိုင်းမှာသူကပိုင်းပြီးတော့မှဘာတော့လဲပို့တာပို့တဲ့ခါကျရင်ရှိရှိသမျှအပိုင်းတိုင်းကိုပိုင်းမယ်ပိုင်းပြီးတော့ပို့မယ်ပို့တဲ့ခါကျတော့အဲ့ဒီအပိုင်းတစ်ပိုင်းဒီဘယ်လိုလာမှာလဲအဲ့ဒီအပိုင်းဒီ1460နောက်ပြီး TCP header ပြီးရင် IP header ပြီးရင်နောက်မှာ ethernet header ဟုတ်ပြီနော် frame ဖြစ်ပို့လိုက်တယ် switch ရောက် forward လို့နောက်ဆုံး0နောက် R000 IP protocol ဖတ် IP protocol TCP TCP ပေးဖတ်မှာ TCP ကဘာတွေ့လဲ HTTP client ဆို HTTP client ဖတ်ပြီ okay အပိုင်းတစ်ခုရသွားပြီနောက်ထပ်ပို့မယ်နောက်ထပ်ပို့မယ်အပိုင်းနေအားလုံးစုံသွားရင် network origin data ကိုတိဆောက်ပေးလိုက်အဲ့တော့TCP တို့ UDP တို့အလုပ်ကဘာလုပ်လဲဆိုတော့ TCP protocol UDP protocol တို့ဒီပို့မဲ့သူဘက်အချမ်းမှာရှိနေတဲ့သူကကြတော့ပို့မဲ့ data ကိုအပိုင်းပိုင်းနေပိုင်းပေးတယ်။ပိုင်းပေးပြီးလက်ခံရရှိတဲ့ TCP တို့မဟုတ် UDP ကကြတော့အဲ့ဒီရသမျှအပိုင်းနေအားလုံးကို network origin data ပြန်တိဆောက်ပေးလိုက်တယ်။ဒါသူတို့ရဲ့အလုပ်ပဲ။သဘောတရားနားရအောင်မသိဘူး။ဟုတ်လား။ဘာနဲ့တူလဲဆိုလို့ရှိရင် WinRAR တို့ WinRAR နဲ့တူတယ်။ဟုတ်လား WinRAR software နဲ့တပုံစံနဲ့ပဲလလုပ်တဲ့ပုံစံလေးကဝင်ရဆော့ဝဲဆိုတာကလေဇက်ကူနာမှာဝင်ရဆော့ဝဲဆိုတာဖိုင်နယ်ကိုချုပ်နယ်လို့တချို့ကသိကြတာเนาะဖိုင်နယ်ချုပ်နယ်ဆော့ဝဲသိရမလားဝင်ရတော့အဲဝင်ရဆော့ဝဲမှာကွာဆက်မှာဖိုင်ဆိုက်အကြီးရှိတယ်ပဲထားလိုက်ဖိုင်ဆိုက်တော်တော်ကြီးတဲ့ဖိုင်ဆိုက်ရှိတယ်ပေါ့เนาะအဲ့ဒါကိုဆရာကဘာလို့ချင်လဲဆိုတော့ဟောဆရာကဖိုင်ဆိုက်ကဘယ်လောက်ရှိလဲဆိုတော့ဖိုင်ဆိုက်က 20GB ရှိဘယ်လောက်ကြီးလဲ 20GB ရှိ 20GB ရှိမှာဆိုအဲ 20GB ရှိတဲ့အဲ့နော်လားဟိုဘောစီဒီ ISO ဖိုင်ပေါ့ကွာနော်လား 20GB လောက်ရှိတဲ့ data file တစ်ခုပေါ့အဲ့ဒီ file ကိုဆရာကအခွေထဲကိုပန်းခြင်းတယ် 20GB နော် DVD အခွေတစ်ချက်ကဘယ်လောက်ပဲဆန်လို့ 4.7GB ပဲဆန်တယ်သိရနော်အဲ့ဒါတော့ DVD အခွေတစ်ချက်လေဆရာတို့မှာ DVD အခွေရှိတယ်အဲ့အခွေတစ်ချက်ကဘယ်လောက်ပဲရှိလဲ 4.7GB ပဲဆန်အဲ့ဆရာဘလို့ကူထည့်အောင်ခုလို့မရအောင်လေအဲ့ဆရာဘာလို့လဲဆိုတော့ဆရာ WinRAR software သုံးပြီးတော့ခုန 20GB ရှိတဲ့ file ကိုဆရာအခွေ5ခွေစာဆရာပိုင်းလိုက်အခွေဘယ်နှခွေလဲ9ခွေ9ခွေစာပိုင်းလိုက်မယ်ဆိုတော့ဆရာအပိုင်းပေါင်းဘယ်လောက်ပိုင်းရမလဲဆိုတော့20GB ထားပြီးတော့4ခွေနဲ့ပဲတွက်လိုက်တော့မယ်နော်ဟုတ်လား4ခွေစာပေါ့နော်ဟုတ်လား4ခွေစာပေါ့ 20GB မလုံးနဲ့တော့အဲ 20GB မလုံးနဲ့တော့ဟိုအလောက်လုံးလိုက်တော့ 15GB လောက်လုံးလိုက်တော့ဟုတ်ပြီနော် 15GB နော်ဟုတ်လားအဲ့ဒါကိုဆရာဘယ်လောက်ပိုင်းရမလဲ4ခွေစာနော်ဟုတ်လား9ခွေစာလည်းရအောင်နော်9ခွေစာဆိုဘယ်လောက်ပိုင်းရမလဲအပိုင်းနေစုစုပေါင်းဆရာတစ်ခွေမှာဘယ်လောက်လဲ 4.7GB ဆို 4GB ပဲထားလိုက်ပါတော့တစ်ခွေမှာ 4GB ဆိုရင်အပိုင်းတော့အပိုင်းနေဆရာပိုင်းမယ်ဆိုတော့ခုနဘလောက်ရှိတာလဲ 20GB 20GB ဆိုရင်ဆရာတူကမထိုင်းပါတော့ဆရာမီဂါဘိုက်နဲ့ပိုင်းတာ GB နဲ့ပိုင်းတာ GB ဆိုရင်ဘလောက် GB ယူမလဲထိုင်းပါ 1GB နဲ့ပဲတွက်လိုက်တော့โอเคရပြီ9ခွေလေဘလောက်နဲ့တွက်လိုက်မလဲ 1GB 1GB တွေပြဆရာပိုင်းမယ်ပိုင်းနေဆရာပိုင်းလိုက်ပြီပိုင်းလိုက်ပြီဆိုရင်အပိုင်းလေးတစ်ပိုင်းဘလောက်လဲ 1GB စီအဲ့လိုပိုင်းနေအများကြီးရအောင်နော်အဲ့မှာနောက်မှာ part 1 part 2 part 3တွေပါမယ်သူအဲ့လိုမျိုးအပိုင်းနေဟုတ်နော်အဲ့တော့ဆရာကရလာတဲ့အပိုင်းတွေကိုတစုကိုတစ်ခွေပန်းမယ်နောက်တစုကိုနောက်တစ်ခွေပန်းမယ်နောက်တစုကိုနောက်တစ်ခွေပန်းမယ်ဆိုတော့ခွေ9ခွေထွက်လာပြီအဲ့ဒီခွေ9ခွေတွေကနောက်ကုနာတလုံးဆက်တော့ထားတော့နောက်ကုနာတော့ထားမယ်ဆိုတော့အဲ့ဒီခွေ9ခွေတွေမှာရှိနေအဲ့ဒီအပိုင်းတွေ part 1 part 2 part 3တွေကဆရာတစ်ခွေလောက်ခြံထားလိုက်မယ်၄ခွေတွေပဲ copy ကူးထွက်လိုက်မယ်အဲ့ဒီရတဲ့အပိုင်းတွေအားလုံး nego origin တွေပြန်ပြီးစောင့်မှာရမလားဘယ်နှခွေလုံးစုံမှာလဲလောက်ဘူးကြလဲလို့ဟမ်ကျမခင်ဗျားတခါမှအင်ဆောင်မလုပ်ဘူးလားဆိုတော့တော့လုပ်လိုက်ရင်လေအခွေဝယ်လိုက်လို့ရှိရင်နှစ်ခွေသုံးခွေတွဲကြီးတွေပါလာလေအဲဒါဆိုအထဲထဲမှာဘလို့ရလာတော့ပတ်1ပတ်2ပတ်3တွေမတွေ့ဘူးတော့တခါမှမတွေ့ဘူးနောက်တွေ့ဘူးလေအခုမတွေ့ဘူးနောက်တွေ့ဘူးလေဟုတ်ပြီနော်မှတ်ထားအားဝင်းရွာနဲ့ခွဲတာနော်ဟလာဝင်းရွာ software ကိုကလည်းကိုဒီမှာဝင်းရွာထည့်ထားရင်မဝင်းရွာ software ထဲမှာဆက်လို့ကတခါတည်းလုပ်လိုက်လို့ရအောင်နော်နော်အခိုက်လုပ်မယ်ဆိုတော့အခိုက်လုပ်တာဒါနော် split လုပ်လို့ရတယ်ဘလောက်လောက်ချင်လဲပေါ့နော်ဒီမှာလဲလောက်လို့ရတူကတော့7စင်းနဲ့လာရတယ်တူက raw file ရောရလာ raw တော့မရတော့ဘူးနော်7စင်းပဲရဒီမှာတော့ဒါတော့7စင်း software ထည့်တာနော်နော်7စင်း software ဒီမှာလေဘလောက်လောက်ချင်တယ်လဲဘယ်နှပိုင်းပိုင်းချင်တယ်လဲပေါ့ဥမာစာတစ်ခုကို100 map လာ100 map ဆို100 map လောက်တော့10 map ပေါ့မ10 map ဆို10 map ပေါ့ဒါလေးကဘလောက်ရှိလဲမသိဘူး10 map တော့မရှိတော့ပါဘူးနော် file size ကြီးလို့ရှင်အမအပိုင်းနေအဲ10 map ဆို10 map အပိုင်းနေပဲထွက်လာတယ်နော်ဒါ10 map နေပါပဲရှိကိုကြိုက်တဲ့ဥစ္စာကိုပိုင်းပါတော့ right click ခေါ်မယ် 7 စင်းနဲ့ဆောရီဒါလေးဘလော့ရှင်းဥစ္စာပါ
เนาะไฟไซบ่าวสิเนาะไฟไซជីတော့มาบ่เนาะหาแล้วสปริตติ้งนี่คว่ชะเลยอ่ะเนาะครับมามิเออถ้าสมมุติเออะอခုဒီมาပြောနေတာလေ TCP ရော UDP ရောလည်းဘာလို့ပြောမလဲဆိုရင်ပို့တဲ့သူဘက်ချမ်းဆိုတော့ပို့တဲ့သူဆိုပုံသေးပြောလို့မရအောင်เนาะ server လည်းစာပါလေဖြစ်နိုင်တယ်လို့ client လည်းဖြစ်နိုင်တယ်။ဒီကပို့တဲ့သူဘက်ချမ်းပို့တဲ့သူဘက်ချမ်းကပို့မဲ့ data ပေါ့လေအပိုင်းပိုင်းနေပိုင်းမဲ့လက်ခံရရှိတဲ့ computer ကြပါလို့မယ်။ Okay no problem. Okay ဒီမှာအနာခောက်ပြီ။နောက်ွယ်မှာ1460အဲ့လိုမျိုးပို့ပြီးလာတာ။ခု server မြင်မှာတော့မ download ဆွဲမယ်စိတ်မလား။မင်းလည်းစိတ်လိုက်ပြီလေ။မ download ဆွဲချလိုက်ပြီဒီမှာ။ Okay self data ရတယ်။နောက်ွယ်မှာအဲ့ပုံစံနဲ့သွားတာ။အခုတော့ရမ်းမြန်တယ်နော်လောက်သွားတာ။ဒါကြောင့်အဲ့လိုမျိုးသွားတာ။မြန်မာပေါ့လုံနေတဲ့အလုပ်ကလိုက်ရော့စပီနဲ့လုံနေပါလေဆိုတာမှာ။အလင်းရဲ့မြန်တော့နိုင်လုံနေတာ။ server data sorry stop by session နေရ။တကယ်ဒီ frame လေးရေးသွားရဲဆိုတာဘာနဲ့သွားနေလဲအလင်းရဲ့မြန်နှုံးအတိုင်းသွားတာဟုတ်ပြီနော်ကောင်းပြီဒါဆိုရင်ဒါ server login data ရပါပြီโอเคအဲ့တော့နားလည်မလားအဆိုရင်အခုကျတို့ဒီနေ့ရတော့ TCP UDP ရဲ့ intro ပေါ့နော်โอเคအဲ့တော့ဒီနေ့ဒီမှာပဲရပ်ထားမယ်ဒီမှာ header လေးတော့ပြတာတယ်မမေ့ပါနဲ့ကျတို့မနက်ဖြန်ညာရင်ထပ်ပြီးတော့ဒါနဲ့ပတ်သက်ပြီးဒီဒီပြောတော့မှာเนาะမနက်ညာ TCP UDP အကြောင်းဒီဒီသွားတော့မှာเนาะဒါဆို TCP UDP ပြောရတာ ਨੇ သူတို့မှာတေချာပါပို့နံပါတ်ရှိနေ TCP UDP TCP လို့ပြောလဲတစ်ဖက်ကဆာဗာတစ်ဖက်က client UDP ပြောလဲတစ်ဖက်ကဆာဗာဆာဗာ TCP ဆာဗာတစ်ခုရှိမယ်အဲ့ TCP ဆာဗာတစ်ခုကို TCP client နေအများကြီးပါလို့လေရတယ်တပြိုင်နဲ့နှမ်းချိတ်လို့ရမယ်ဟုတ်ပြီเนาะ UDP ဆာဗာတစ်ခုရှိမယ်ဆိုလဲအဲ့ UDP ဆာဗာတစ်ခုကို client အများကြီးချိတ်လို့ဥပမာအဖြစ်ကွာWhat server ထိုင်ထားတယ်ထိုင်ထားတာ web server တစ်လုံးနဲ့ပဲ TCP ပေါ်မှာထိုင်တာလေ480ပေါ့ဒါဆိုရင်အဲ့ဒီ web server ကိုလှမ်းပြီးတော့သုံးမဲ့အဲ့ web space ကိုလှမ်းကြည့်မဲ့ user က client ကတယောက်ထဲလားအများကြီးလားအများကြီးဖြစ်နိုင်တယ်เนาะ okay ဒီလိုနားလည်ရအောင်เนาะ okay အဓိကတစ်ဖက်က client တစ်ဖက်ကဘာလဲ server အဲ့လိုဖြစ်နေမယ်ဆိုတော့သဘောပေါက်အောင်เนาะပို့တဲ့ခါမှာ data ပို့မဲ့သူဘက် channel မှာရှိတဲ့ TCP ကဘာလဲပို့မဲ့ data တွေကိုပိုင်းပိုင်းနေပိုင်းပြင်မယ်လက်ခံရသူတဲ့ဘတ်ချန်ကြပါလို့ပါလေငါကို original ပြန်တိဆောက်ဒါကြောင့်မလို့ဆရာတို့ဒီလီယာမှာခေါ်တာကို segment လို့ခေါ်ကြတာเนาะပုံမှန်ပေါ့ okay ကောင်းပြီကျက်မယ်